ပထမဆုံးစပြောင်းမယ်စကလုံးကတော့ဒီရောက်မှာရောက်ချင်းစားကောင်းတယ်ဆိုတာပါပဲနံပါတ်ကန်စားပြီးအဲ့ဒါခုနမှတ်တော့ကြီးတဲ့ဒေသရဲ့ချစ်ဆရာကောင်းတဲ့ဒလိတွေဟာကျွန်တော်တို့ဟိုရှေးပတ်ဝန်မဆွားတယ်ရှိခဲ့ရသူဖြစ်ဖြစ်သူတို့ရဲ့မြို့ဖက်တာဒလိစရိုက်တွေဟာကျွန်တော်တို့မြန်မာဆိုတဲ့ နာမည်နဲ့လူမျိုးတစ်မျိုးဖြစ်တဲ့ကဒလိစရိုက်တွေကလှပတယ်အခမ်းအနားတွေနဲ့ဖြစ်ပေါ်လာတဲ့နိုင်ငံအဓိကပြဿနာကဘာဖြစ်လဲဆိုတော့ဒလိစရိုက်ကလေးတွေဟာတစားတစားကွယ်ပြောက်လူကွယ်ပြောက်ခံပြီးဖြစ်တဲ့အကြောင်းကိုအခုနပြောတယ်ဓမ္မစကူးလို့လူငယ်တွေရဲ့မျိုးဆက်တစ်တည်းရဲ့စိတ်နှလုံးသားတွေသူတို့ရဲ့စိတ်ခွန်အားတွေယော့ပါလာတဲ့ခါ လူကြီးတွေကတတ်တည်နားနေတဲ့လူကြီးတွေကအနာကအတွက်ရင်လေးပြီးတော့ကလေးတွေကိုအဲ့ဒီဓမ္မစကူးတွေရည်ကြီးလီမာလေးတွေလုပ်ပေးရအဲ့ဒါကကျင်းတဲ့ဒေသရဲ့ချစ်စရာကောင်းတဲ့ဒလိကျွန်တော်တို့ပထမဦးဆုံးကျွန်တော်ကယူရီးယားကစပြီးတော့ကျွန်တော်မဟာချိန်မှာစခေါ်တော့ရှေ့ပြောင်းအလုပ်သမားလေးတွေကထက်အညာကမြို့ကကျွန်းမော်ကတရင်းနိုင်တိုင်းက မွန်ပြည်နယ်ကအဲ့တော့ဒေသအသီးသီးမှာရှိတဲ့ကလေးလေးတွေဟာတွေ့ရဆုံရစကားသူတို့ရဲ့မျက်လုံးလေးတွေကတစ်ချက်မှကနာမငြိမ်တခုခုကိုစိုးရိမ်ထိတ်လန့်နေတဲ့မျက်လုံးကလေးတွေအဲ့ဒီမျက်လုံးကလေးတွေကိုကြည့်ကျွန်တော်စဉ်းစားလိုက်ဟုတ်တယ် သူများနိုင်ငံသူများဥပဒေအောက်ကိုရောက်သွားတဲ့အခါမှာသူများဥပဒေရဲ့လူငန်းကြီးကိုမရှိနာခံရမယ်နာခံတဲ့အခါမှာသူတို့မျက်လုံးလေးတွေဘာပဲဖြစ်ဖြစ်သူနိုင်ငံသားမဟုတ်တဲ့အတွက်ကြောင့်တခြားနိုင်ငံကလည်းရှေ့ပြောင်းအလုပ်သမားလေးတွေကမိတို့နီးနေဖြစ်ဖြစ်သူတို့လူကန်းစားသူတို့လူမျိုးတွေအခွင့်အရေးကိုတော့ပေးချင်မှပေးနိုင်အောင်အဲ့တော့ကြည့်လိုက်တဲ့အခါမှာအဲ့ဒီကလေးလေးတွေမျက်လုံးလေးတွေကနာမငြိမ်ဖ
တပိုက်စုပြကလေးတွေမြို့ကြီးပြရေးမနေတဲ့တောယထာနေတောယထာနေမှာအဲ့ဒီဟာစလူဖြစ်ရတဲ့ကိုဘဝအခြေကိုအသက်ရွယ်ငါမိကျုံစနေအတွင်းအဖော်ရေမြားနဲ့ဩကစားခဲ့ကြသူပြောရွှေမမေ့နိုင်မှုအစဉ်ကိုယ်စားတိမြင့်တော်ရရောဘယ်အဲ့ဒီလူစုလိုက်တဲ့အချိန်မှာရှစ်ဆုံးနာကလေးမလေးများညက်တရှုံရှုံငိုနောက်ကြမှာစုံစမ်းကြည့်တော့ဟုတ်တယ်ဥပေစုလိုက်တဲ့သရှင်စာသာအတိတ်ပဲတဲ့သူတို့ရင်ပတ်ထဲမှာလက်ရှိခံစားနေရတယ်ပရိကရိခံစားမှုတွေနဲ့တွားပြီးတော့တူညီတဲ့အတွက်ဝမ်းနေပြီးတော့ငုံမိသမီးတို့ကရွာကိုလည်းလွမ်းနေမြန်မာပြည်ကိုလည်းလွမ်းနေအမေကိုလည်းလွမ်းနေရွာဝင်လမ်းလေးကိုလည်းလွမ်းနေကျွန်တော်လူမျိုးကဘယ်နိုင်ငံဘယ်ကဘာဘယ်တိုင်းပြည်ရောက်ရောက်ကိုရွာရဲ့ဖျားမွေးလေးကိုတော့တစ်နှစ်တစ်ခေါက်ပြန်ပြန်ရောက်တတ်တဲ့လူမျိုးဇာတိအလွန်ချစ်တဲ့လူမျိုးပြိတ္တကဘာမှာဘယ်လူမျိုးမှအမွေခွဲလို့မရဘူးကျွန်တော်လူဒီနေ့ထမ်းမင်မော်တက်ဖို့အတွက်ထမ်းမင်ကိုမော့ကြည့်မယ်လို့တိတ်မရှိကြတော့ဘာဖြစ်လို့လဲဆိုတော့တီးတယ်မကမရွက်ရတဲ့လူငယ်လေးတွေကသွားတော့အဲ့ဒီမျိုးဆက်တွေကပြင်းပြင်းပြက်ပြက်လာအဓိကပြောချင်တာကကျွန်တော်နိုင်ငံရဲ့ပဂရီစီးပွားရေးပြဿနာတွေဗပေါင်းစုအဲ့ဒီပြဿနာတွေပြေလည်တဲ့အချိန်အဲ့ကလေးလေးတွေစက်ရုံအလုံးရုံတွေဒေသအသီးသီးမှာဖွံ့ဖြိုးတဲ့အချိန်ကျွန်တော်ရဲ့ကလေးလေးတွေပြန်လာမယ့်အချိန်ဆက်ရုံ90ဆိုလူဘယ်လောက်ရမလဲကျွန်တော်တို့အဲ့ဒီလိုပြန်လာမဲ့အချိန်တစ်ချိန်ကကျွန်တော်တို့စောင့်မျှော်လျက်မှာကျွန်တော်တို့ကလေးတွေကိုကျွန်တော်တို့အဲ့ဒီရက်တရားတကြီးမှာအဲ့ဒီလိုဒီများဥပဒေအောက်မှာမထားနိုင်ဘူးအထက်ကပြက်တယ်လားကအဲ့ဒီလိုပြောရင်းနဲ့ကျွန်တော်တို့လူမျိုးတွေကအဲ့ဒီကိုစိတ်နေသဘောထားတော့ရှိတယ်ဒါပေမဲ့အထက်ကပြက်တယ်လားကဘာဖြစ်လဲဆိုတော့ကျွန်တော်တို့လူမျိုးတွေဒီနေ့အချိန်ထိ
အချိန်ကိုကြာကြာနာနာအသုံးမချတော့အချိန်ကိုအလဟဒဖြုံပြီးပြတဲ့လူမျိုးမှာကဘာမှာကျွန်တော်တို့နှစ်ပတ်တည်းဖြစ်တော့ကြိုက်တဲ့လေစိတ်ထဲကိုတွားကြည့်ခေါင်းရည်ငုံပြီးတော့ဖုံးပွတ်နေရင်အဲ့ဒါမြင်မှာလေစိတ်တစ်ခုထဲမှာကြောက်ဝိတ်လက်ကြည့်လိုက်တရုတ်တိုက်ဝင်လာပြီမှတ်လိုက်လူသားကအမျိုးမျိုးခွဲကြလို့ရတဲ့အထင်းမှာကျွန်တော်တို့ကအဲ့ဒီလင်းရင်လစ်တယ်လို့ဟိုကကလင်းရင်လစ်တယ်လို့လင်းရင်မမတက်ခင်နေအချိန်ထိအောင်မှာအချိန်ကိုအကျိုးရှိစွာစာအုပ်လေးတော့ကိုထုတ်ပတ်နေကျွန်တော်လူမျိုးကစာအလုံးဖတ်တာအားနေသွားစာမဖတ်တော့အတ္တိတရားနေသွားအတ္တိတရားနေရင်မှရင်မှချင်းဓမ္မနဲ့အာရမကိုဘလို့မှခွာကြသိမြင်နိုင်တယ်အတွေ့ခေါ်အရင်သူစားရင်ချက်ချုံကြရင်းမယ်အဲ့တော့ကျွန်တော်တို့ကကြိုက်တဲ့နိုင်ငံကိုပြောကြည့်လိုက်ဂျပန်ကိုဂျပန်နိုင်ငံတိုးတက်တယ်လို့ပြောရင်ကျွန်တော်တို့နိုင်ငံနဲ့ဆက်လဲနေနောက်ကျတယ်လို့ပြောရင်ဘီလူကမလုံပါဘူးဘာဖြစ်လို့ကျွန်တော်တို့နိုင်ငံနဲ့ဂျပန်ဆက်လဲနေနောက်ကျလဲဆိုရင်1869ခုနှစ်မှာဂျပန်မှာမေဂျီဘီရင်တက်ပါကျမမေကြီးပရင်တကားပွင့်ဝါရကိုကျင့်သုံးလိုက်တဲ့အချိန်မှာကမ္ဘာစာမျက်နှာရှိဘူးဂျပန်ရောက်သွားတယ်။ကျွန်တော်တို့ကအဲ့ဒါ14နှစ်စောတဲ့1853မှာအထက်ပမာပြီးမှစက်ရုံ50ရောက်ထူထောင်ပြီးနေပြီ။မောင်းကျူးပြီးတော့စစ်သားစုဆောင်ရတယ်ခွင့်မဟုတ်ဘူးစနစ်တကျစစ်တပ်ရှိနေ။အင်္ဂလိပ်ဒီမလွဲမသွေရေလန်းကလာမယ်ထင်လို့ကနောင်မင်းသားကြီးရေမြုပ်ဘုံထောင်ပြီးအောင်မြင်ပြီးပြီစီ။ပြင်းတဲ့ဤပညာအတ္တိဤပညာနေရပြီအဲ့ရအနေလို့အချိန်မှာခက်တက်ခက်မှာဗဒပြပြတိုင်းပြီးဟတ်ထိုးလဲတာအာနာယူတွေထထဖောက်တယ်ပြိဿမြင်ကုန်မင်းကုန်နိုင်ညီတော်တပါထအာနာယူတာကနောင်မင်းသားကြီးကြကနောင်မင်းသားကြီးလောက်ကြံခံရကနောင်မင်းသားကြီးကြပြီးတိုင်းပြီးကြတာတိုင်းပြီးချုပ်ချုပ်ကြအဲ့ဒါနှစ်ပေါင်း100ကျော်သွားတယ်အင်္ဂလိပ်အောက်ကအထက်မှာအလွယ်တကူသိပ်ပြီးတော့1920 36 38မှာတပိတ်3ချိန်နဲ့မြန်မာပြည်လွတ်လာရေးကိုရအောင်လှုပ်လာခဲ့တယ်လူငယ်တွေလှုပ်လာခဲ့တယ်ဥဆောင်လာခဲ့တယ်ကိုနုလိုကိုအောင်ဆန်းလိုကိုရာရှေ့လိုကိုဘာဟိန်းလိုလိုပုဂ္ဂိုလ်မျိုးတွေရဲ့အနာဂတ်ကိုမျှော်မြင်တွေးဆတဲ့ပုဂ္ဂိုလ်တွေရှိလို့ကျွန်တော်တို့လွတ်လာရေးဆိုတာရလာတယ်မနေ့ဖြန်20ခေါမတ်လ20ခေါကအထင်ကရမနေ့ပြန်ညနေ9နာရီ6နာရီမှာတတိုင်းပြည်လုံးဒုံဒုံဒိုင်းနိုင်တဲ့ဂျပန်ဖက်စစ်ကိုတော်လာတဲ့အချိန်ဒါတွေကမေးပျောက်စရာကာလာတွေအမှုမှုပြိတ္တိုက်မနေ့ပြန်အဲ့ဒီလိုအချိန်မှာမတ်55ခုနှစ်မတ်လ22ရက်နေ့မှာဘုကျော်အောင်စားတရက်ခရိုင်ပုံသားရွာကိုရောက်အဲ့ဒီမတိုင်းခင်မှာအဲ့ဒီဇနီးတယ်တွေကိုကျက်ဘာကုန်းကုန်းရွာကလေးကိုဒေါခင်ကြီးတို့ကိုအဲ့ဒီဖျားပုံခရမ်းကကျက်ဘာကုန်းကုန်းရွာလေးကိုမိသားစုကိုစစ်ကိုရှောင်ခိုင်းရစစ်ထွက်တော့မယ်ယောက်ျားကနောက်ကသူ့ရဲ့မိသားစုအသက်အန္တရာယ်စစ်ကိုရှောင်ခိုင်းရပြီအဲ့ဒီမှာတိုင်းခုနှစ်မှာဘုံဘုံအောင်ဘုံရအောင်တို့ဘုံဘုံမင်းကောင်တို့ဆိုဘုံဘုံမင်းကောင်ကကိုရတော်တက်မှုကိုပြုတ်ကကိုရတော်တက်မှုလေးဘုဘုံမူမင်းကောင်ကိုဘုရားကမင်္ဂလာဆောင်ပေးတာ18ရက်ပဲရှိသေးတယ်။အဲ့ဒီ18ရက်ကလေးရှိတဲ့ဇနီးတဲ့ကိုကြည့်မနိုင်တဲ့ဖက်ကန်းကဝေယုံစိတ်မှာထားခဲ့ပြီးတော့စစ်ကိုရှောင်ခိုင်းလိုက်ပြီးတော့သူကရှေ့လမ်းကိုထွက်လာပြီ။ဘုရားလည်းထုတ်နီးတူသွားပြီ။ဒေါခင်ကြီးနဲ့ကလေးလေးတွေကျက်ပါကုန်းလုံးရောင်းလေးပို့ခဲ့တယ်။အဲ့ဒီမှာညနေဆုံးလေးဘုရားကတွေးတော်နေတာအတိပဲကညနေဒီ18ရက်နေ့ညနေမှာတိုင်းတပြည်လုံးတပုံတစ်ချိန်နဲ့စပြီးတော့လန်းအဲ့တော့သူဘာစဉ်းစားလဲအဲ့ဒီတိုင်းအလိုက်ကိုအစင်ပြေပါမလားမဟာမိတ်တွေကကိုကြကြနန်းလာဝင်ကူပါမလားဆိုတော့စိတ်တွေးတော်ပြီးတော့ကြည်နေတဲ့အချိန်မှာအဲ့ဒီကုပြစ်ကလေးကိုဘုံမင်းကောင်ကမြင်ကိုကြီးဘာဒီငင်းမောနေတာငါငင်းမောတာကိုမင်းသိချင်လားသိချင်ရင်ဘင်းလူတယောက်ကလူတယောက်အကြောင်းကိုသိချင်ကို့အကြောင်းကိုအရင်ဖောက်တယ်ချရတယ်ကွာကျွန်တော်ကတော့ရှင်းရှင်းပြောရရင်ကိုကြီးရဲ့
ကိုင်းမင်္ဂလာဆောင်ပေးတယ်ဆက်ရှိရပဲရှိသေးတယ်ဇနီးတဲ့ကိုစိတ်ကရောက်သွားလို့ပါမင်းနဲ့စိတ်ရောက်သလားမဟုတ်လည်းငါလည်းတစ်ချက်တစ်ချက်စိတ်ရောက်သွားတာပဲကွာဒါပေမဲ့အဲ့ဒီလိုပြောနေတဲ့အချိန်မှာဒီလိုစိတ်ရောက်ကြတဲ့ကဒီလိုပါပဲကွာငါကတော့တွေးတာနှစ်ချက်တွေးတယ်ဒီနေ့အချိန်မှာစပြီးညနေမှာစပြီးတော့ဒီတိုင်းပြည်လုံးတော်လှန်ရေးတွေစတဲ့အချိန်မှာအစဉ်ပြေပါမလား မဟာမိတ်တွေအလွယ်လွယ်ကူကူကြီးပေးပါမလားဆိုတော့ငါစိတ်တွေစုံးနေတာစိတ်တွေလွယ်နေတယ်ငါငေးမောနေတာအဲ့ဒီလိုပြောရင်ပြောရင်ကနေပြီးတော့ကောက်ခံငင်ကဘုံဘုံငင်းကောင်စစ်ထွက်တဲ့ချင်းကလေးဓာတုကလေးနတ်ရှင်တော် ဘုเจ้าကကြောင်ကြည့်ပြီးတော့မှဒုရီယအပိုက်ကြဘုเจ้าမလေးနိုင်ဘုเจ้าကလည်းအိတ်ချင်းကိုအလွန်ချိန်တယ်အဲ့ဒါကြောင့်ဘုเจ้าကဘုံဘုံမင်းကောင်နဲ့ရောတောင်းရရောပြောတော့မယ်မိုင်မိုင်မှုပဲအဲမို့တည်လေးဝေလူတရွရွရှူလေတိတ်ဦးလေးရေလွန်မှုစေ အဲ့ဒီလိုလွမ်းငွေကိုစေးဆိုပြီးတော့အတန်လေးတွေတိမ်ပြီးတော့တောင်းနေတယ်အတွေးတွေခုပြီးတော့မှဘုเจ้าကနောက်ဖေးကြောင်ကိုခဏထွက်သွားပြီးတော့အိတ်ကလေးတစ်လုံးဆွဲထွက်လာအဲ့ဒီအုတ်ကလေးဇီလေးဖွင့်ပြီးတော့မှတော့မိမအင်းကြီးတစ်ထည်ထွက်လာဘုเจ้าအကိုကြီးရတယ်ဇနီးတယ်တွေကိုလွမ်းရင်ဓာတ်ပုံတွေနဲ့လွမ်းတာပဲကျုံဘူးပဲအကိုကြီးကဘာဖြစ်လို့အင်းကြီးနဲ့လွမ်းအင်းကြီးတွေတောင်လွမ်းနေ
ခလေးတွေကိုလည်းလွမ်းနေတယ်အဲ့တော့အဲ့ဒီနေမနေ့ပြန်ရောက်တော့မယ်နေ့တနေ့မှာအဲ့ဒီလိုအကြောင်းအရာတွေကတကယ်ရှိခဲ့ပါလားတကယ်တော်လားသူကလေးတွေကိုသူလွမ်းမှာပေါ့အဲ့တော့နေ့တနေ့အဲ့ဒါကြောင့်နောက်လူငယ်လေးတွေမျိုးဆက်ကလေးတွေအဲ့ဒီအကြောင်းအရာလေးတွေသင်တို့ရဲ့ရင်ထဲမှာတကယ်တကယ်ရှိခဲ့ပါကလားတကယ်တကယ်ဒါကြောင့်မို့လဲတို့မြေပေါ်မှာတို့မတ်တပ်ရပ်နေတဲ့တို့လေကိုဘောဘောလင်းလင်းရှူနိုင်တဲ့အတ္တိတရားလေးအဲ့ဒါကြောင့်မို့ကျွန်တော်တို့ကအချိန်ကာလတစ်ခု Facebook ကိုတည်ထွင်တဲ့ဇူကာဘတ်ကကဘာကြီးဆက်သွယ်မှုလမ်းကြောင်းကောင်းအောင်လို့တည်ထွင်ခဲ့တာကျွန်တော်တို့တိုင်းပြည်ပါကတလွဲအသုံးချပြတယ်အဲ့ဒီဇူကာဘတ်တည်ထွင်လိုက်တဲ့ Facebook ကြီးကိုကျွန်တော်တို့ကစစ်မြေပြင်အလားပြုတ်နေတယောက်တကယ်ကိုတက်ကွန်းတက်ကွက်တွေလုတ်ပြီးတော့တယောက်နဲ့တယောက်အပြန်လာအမုန်းတရားတွေနဲ့ဆဲကြဆူကြယဉ်ကျေးမှုတွေတိမ်ခေါ်လာအဲ့ဒီ Facebook ရဲ့ပတ်သက်လာမနလိုက်မော်ကြတော့ချစ်စားလေးသဲစားလေးဘသူ့ကိုကျွေးနေမှလည်းမသိလေလေတားနဲ့ဖြတ်ဖီလေးဖတ်စင်ဆဲပြီးတော့လိုင်းမောင်ကောက်တယ်စမီလာပရိသတ်စမီလာဘုံမလို့ဘူးတိုင်းမီလာဘုံလိုတယ်တိုင်းမီလာမှာအခုနဒီကလေးတွေရဲ့မျိုးဆက်ကလေးတွေမိခင်နှုတ်ချုံသတ်မှသတ်မီလို့ချင်သတ်ပါအဲ့ဒီကလေးတွေအနာကထုံးတော့လို့တယ်မိခင်မန်တိုင်းအရေးကြီးပါအဲ့ဒါကြောင့်မိဘတွေကမန်တိုင်းခိုင်မသတ်မီတွေလမ်းပြနိုင်တဲ့ကျဲတကွန်ဖြစ်အောင်မိဘတွေအတိတ်တရားရှိဖို့မိဘတွေရဲ့စိတ်ခွန်အားကောင်းမှုမိဘတွေရဲ့စာပေလေ့လာမှုမိဘတွေရဲ့ဘုဒ္ဓသာကျယ်မှုကြောင့်ကိုယ်သားသမီးကိုလမ်းမှန်ဖို့သားသမီးတွေမိဘတိုင်းဖြတ်သန်းမှုတိုင်းမှာသားသမီးတွေအကျိုးသက်ရောက်မှုရှိပါတယ်အဲ့ဒီဥပမာလေးကရုပ်ရှင်အဖွဲ့ကအေယော်ဒီမြစ်ကိုကူးဖို့အတွက်စောင့်ဆိုင်နေတဲ့အချိန်မှာရွာတရွာထိတ်မှာရုပ်ရှင်အဖွဲ့ဆိုတော့ရွာသားတွေကလာပြီးငေးမောပြီးတော့လာပြီးအုံကြီးကြည့်ကြတဲ့အချိန်မှာအဲ့ချိန်မှာအဖွဲ့ကတယောက်ပါsorry ဥညွေနာမည်ကြီးနေတဲ့အချိန်အဲ့ဒီမှာအဖွားကိုတယောက်ကနေပြီးဆန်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 းနဲ့လာပြီးတော့ကိုတင်မောင်းသားဗမာလေကိုတင်မောင်းသားဗမာလေကိုတင်မောင်းသားဗမာလေဆိုတော့လူတွေကဖယ်ပေးတယ်တော့အဲ့ဒီမှာဥညွေကသူကမင်းသားကိုနာမည်အရန်ရှမ်းရှမ်းတောက်နေတဲ့ကာလအဖွားကြီးနာကအဖွားကြီးအဲ့နာကိုရောက်ပို့ပြီးတယ်ကိုညွေနာအဖွားကြီးက
ဘဝကဖဖေးကိုတည်လို့လားကိုညုံရမေးလိုက်တဲ့အချိန်မှာတည်တာပေါ့ကွယ်တဲ့ဖရားတကကျောင်းတကအလင်ကကျော်သွားကြီးပဲအဓိကပြဿနာကိုတင်မောင်းသားမလို့လာကြည့်တာဂလုံဦးစောသားဆိုလာကြည့်เสียအကြောင်းမရှိဘူးမိဘတွေဖျက်သန်းလာတဲ့တမန်ကြောင့်ကောင်းလို့သားတယ်ဥတင်မောင်းရဲ့ညွန်းဆက်တွေဥတင်မောင်းရဲ့ပြိတ္တတွေကသူ့သားကိုညုံဝင်းနာမည်ကြည့်ရမယ်ကြည့်ရပြဿနာမရှိလာကြည့်တာအဲ့ဒီအချိန်မှာပြောတော့မှအဲ့ဒီဘဝရကိုညုံဝင်းမျက်နာလက်ကလေးနဲ့ကင်ကြည့်ပြီးတော့အချောလေးဟဲ့လို့ပြောတဲ့အချိန်မှာဘေးကဝိုင်းကြီးကြဘာဖြစ်လို့ကြီးလဲဆိုတော့ဒီအဖွားကြီးကမူရလည်းကမျက်လုံးမကောင်းဘူးအဖွားကြီးကမျက်လုံးလည်းမကောင်းမနဲ့ဘာဖြစ်လို့ကိုညုံဝင်းကိုပြတယ်လို့ပြောတာလို့ဝိုင်းပြီးတော့နောက်ကျတဲ့အချိန်ဟဲ့သူ့အဖေကချောတာကိုအလင်္ကာကြီးကချောတယ်ဟဲ့အဲ့ကြောင့်သူသားလည်းချောမှာအဲ့ဒါကြောင့်ကျွန်တော်ပြောချင်တာမိဘတွေရဲ့ဖြတ်သန်းမှုတိုင်းမှာသာသမီတွေအကျိုးသက်ရောက်မှုရှိတယ်ကျွန်တော်ပြောတာအဲ့တော့ကျွန်တော်တို့ကလည်းအချိန်လေးကာလတစ်ခုကိုတတ်မှတ်ပြီးတော့အဲ့တော့ဒီ Facebook တွေပေါ်လာတဲ့ကကျွန်တော်တို့မြန်မာတွေကမြန်မာစကားကိုကြကြနန်းလာမပြောတော့ဘူးအလွယ်တကူကြီးသုံးသူကခွီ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 စမီခွီခွီဘာဒီမလဲမသိကျွန်တော်လည်းနောက်ကျတာသူတို့ပဲခစ်ဆောသွားတာတော့မသိကျွန်တော်လည်းရန်ကုန်မြို့နေရန်ကုန်မြို့ကြီးရဲ့လူအဲ့ဒီစကလုံးကြီးနောက်ကိုကျွန်တော်အတိတ်ပဲလိုက်ဖောက်ရတယ်တော်အချိန်ယူရတယ်အဲ့တော့တွေ့ကြတဲ့ကကျွန်တော်တို့ကျွန်တော်လည်းအဲ့ဒီလိုမိမယောက်ျားကျွန်တော်တို့23ဝက်တည်းအဲ့ဒီမှာအကယ်ဒမီညလာအခုကမိမယောက်ျားတက်တူးထိုးတယ်တက်တူးထိုးတယ်ဆိုတော့ယောက်ျားတွေတက်တူးထိုးတာပြက်ကြတယ်ဟိုလိုနေရလဲစိတ်မကြောက်ယောက်ျားတွေထိုးတာပေါင်မှာထိုးကင်းနေနေအခုကမော်ဒယ်တွေကမိမဒီကိုယ်တိုင်စတန့်ထွင်ပြီးတော့ဘလို့အတိတ်ပဲတွေနဲ့ကြောကုန်းနေမှာကျွန်တော်ခုနကဆိုအကယ်ဒမီညမှာမြင်လဲရတာအများကြီးပဲဇာအိမ်တွေဇာတွေဝှက်ထားတော့အကျော်ဘုံမှာခါလဲအယုတ်ကြီးအသားကိုကျွန်တော်တို့ကျွန်တော်လည်းမထိုးဘူးမဟုတ်ဘူးပြိတ္တထိုးဘူးလေဒါကျွန်တော်မလိမ္မာဘူးကျွန်တော်ငယ်တုန်းကကျွန်တော်လမ်းထဲမှာချိုချိုဆိုတဲ့ကော်မလေးကိုကြိုက်ပြီးသူ့နာမည်ထိုးမယ်ကျွန်တော်အဲ့ဒီမှာထိုးမယ်ဆိုပြီးထိုးဦးတဲ့သူမေးအကိုတို့ဘလို့နေလဲနာတာပေါ့ကွာနာလေမင်းမနဲ့မိုးလေးရောင်းတယ်ဥစည်းလေးလိမ့်လိုက်ပျောက်တယ်အဲ့ဒီပြောတော့ကျွန်တော်ခစ်တုန်းကတရားဒီမှာတစ်ခါပွဲအားဖျားပွဲကြမှမြင်ရတယ်အဲ့ဒီစိတ်မကြောင်ထိုးတဲ့ဆရာကြီးတွေကျွန်တော်ခင်ကတက်တူးလို့မကောစိတ်မကြောင်ဆရာကြီးတွေအဲ့ဒီဆရာကြီးတဒန်းကြီးအဲ့ဒီဖျားပွဲစီမှာထိုးရတယ်အဲ့တော့ထိုးရတယ်အဲ့ဒီမှာကျွန်တော်ကချီတက်သွားတယ်ပစံနေငါမှုကင်ပြီကျွန်တော်ခစ်ကငါမှုဆိုတာအလွန်တန်မှုကြီးတာငါမှုလေးကင်ပြီးတက်သွားတယ်ထိုးမယ်ညဘက်ထိုးမယ်ဒီညဘက်ပကုံးမှာချိုးတစ်လုံးနဲ့ထိုးမယ်မနဲ့မိုးလင်းရင်ချိုးလို့အင်ရှိမှာဆွေကြိုင်ချိုင်မြက်လေးဝေးပြီးတော့လရလရသွားလို့ချိုးကလှမ်းမိမယ်။နင့်ပခုံးကမြောင်နင့်ပခုံးကဘိုင်းတယ်။နင့်ကိုချစ်လို့ထိုးရတာချိုးလို့ပြောမလို့။ခွင်းရဇညုံကရေးပြီးသား။ညကြမှာအဲ့ဒီဖျားပွဲကြမှာတက်ကပြက်တာပြိတ္တိုင်။ကျွန်တော်ခင်တော့အော်တယ်ဗျာဒီ။အဲ့ဒါအတိုင်းကြီးကျွန်တော်ကကြောက်။ကျွန်တော်ကကြောက်ပြီးကျွန်တော်အဲ့ဒီဆရာကြီးရှိမှကျွန်တော်ကိုယ်မတ်တက်ရတယ်။သူရှိမှမတ်တက်ရတော့သူကလည်းကျွန်တော်နဲ့မှဇေယျပေါ့။ကဇေယျမပေါက်သေးဘူးဘေးကလူကဇေယျပေါက်ကိုသူမပေါက်သေးဘူးကျွန်တော်သူ့ရှေ့သားကညလေထိုင်နေထိုးထိုးထိုးတော့ဖတ်တင်တာပေါ့ကွာထိုးတော့ဖတ်တင်တာပေါ့ကွာအဲ့တော့ပြောပါများတော့ကျွန်တော်အကိုတို့ဆရာကြီးတို့ကျွန်တော်ဒီညမပခုံးပေါ်မှာထိုးမယ်လို့ချုံတလုံးနဲ့ဆိုပြောတော့ပြရငါမူမပြီးညီညီအလှကလုံးကလေးပါငါဆင်ပြလိုက်ဘေးကလှောင်းမရေးပြလိုက်နားထိုင်သွားတယ်စဉ်းစားရဘေးကိုလှမ်းကြည့်တော့ဘေးမှာလည်းဒီအာမင်းကရေရှုံမယ်ရွက်ပေါ့မထူကကောင်းလို့မထူအထမြန်ပြန်ပြင်းကောင်းမလားစဉ်းစားနေကြပါနောက်ဆုံးမထူအချစ်တွေတော့ရင်းနေရမယ်နိုင်နာမစင်းကိုကလူကောင်ကတည်တည်လေးဆိုတော့လက်မောင်းလေးထိုးပေးလိုက်သူ့လက်မောင်းကြီးနဲ့ဘတ်ဆိုစုပ်ပြီးမလွတ်တော့ဘူးကျွန်တော်များမတော်တဆစိတ်သဘောထားပြောင်းဝဲသူငါမှုမရမှာဆိုတော့ကျွန်တော်မလွတ်တော့ခါလဲစဲတုပ်ပြီးတော့ခါလဲဒီလိုဒီနာကိုပြဲလာတာဒီအတော့ဒီကချင်းကနေပြတ်သွားအော်ဆိုကျွန်တော်ကယုံကြောက်ပြီးတော့သူကလည်းအတင်းဆွတ်ထိုးကျွန်တော်ကယုံသူကအတင်းဆွတ်ထိုးနောက်ဆုံးချိုးကနေဂျိုဖြစ်သွားဂျိုဖြစ်လည်းပြီကကျွန်တော်ကလူငယ်ဆိုတော့ပြတ်ဖြတ်ပေးဗျခင်ဗျကျွန်တော်ဂျိုရတာဂျိုခင်ဗျဂျိုကြီးဖြစ်နေပြီညီလေးလေမင်းကယုံနေကွာလေဘယ်လိုက်ထိုးရမှလည်းမသိဘူးမင်းကလူငါငင်ငင်လည်းမနေဘူးလေဒါပါကွာလေအဲ့ဒီဂျိုတိုင်းမထားလိုက်စမ်းပါအားထားလို့မရဘူးကကျွန်တော်ဒီဂျိုတိုင်းတိုင်းရောကိုကျွန်တော်ချိုပြရတော့ခင်ဗျပြက်ပြားလို့ပြန်ပြက်ပြီညီမချင်းဘူးရုပ်ပြက်သွားမယ်လေမင်းဒီတိုင်းဂျိုလေးတိုင်းမလှထားကွာငါလည်းပြန်ပြက်ဖြက်ပြင်းမင်းလည်းမကောင်းတော့ငါလည်းမကောင်းတော့အဲ့ဒါနဲ့ရှုံးမရှုံးမကျွန်တော်ခင်ဗျဒီဇင်ဘာလအလုံးအေးတဲ့ညပစိုးလေးချုပ်ပြန်ဓာကြီးရက်လည်းနာကျင်နေကြည့်နာ
အဲ့ဒီဂျိုလေးဘဝကိုမြှုပ်လိုက်တာအော်ဒီဘဝတော့ဒီဂျိုလေးကိုထားလိုက်တော့နှစ်ပေါင်းများစွာဖြတ်သားပြီးအိမ်တော်ကြရတဲ့ခါကျတော့ပရိသတ်ဒီဂျိုကဒီတိုင်းမနေဘူးမှွေတယ်ရဂျိုကမှွေတယ်ဆိုတာမှန်တယ်အဲ့ဒီမင်္ဂလာဆောင်ပြီးနှစ်ညလောက်ကျတော့ဒီအမျိုးသမီးကကျွန်တော်အခုလက်ရှိအမျိုးသမီးကဒီဂျိုဘာဂျိုလေးကို तू ကသိကျင်တယ်မင်းလည်းမမေးဘူး तू ကဒီဂျိုပဲလေ့လာတယ်ဖြတ်တယ်ကိုကလည်းအမှုမှန်မှန်ဒီဂျိုကြီးထားလိုက်တော့ဗောနှစ်ပေါင်းများစွာဒီဂျိုဘဝတွေကပြီးခဲ့ပြီဘယ်ဟုတ်မလဲသူကမေးတယ်ရကြတယ်ညာဘက်ပခုံးမောင်ကဂျူကြီးရပါလုံးဘေးလူဝစီကနင်းနေရရမဟုတ်ဘူးခက်နဲ့ခက်ဖြတ်လာတာခက်တရကလင်ကကြီးခက်တရဖြတ်လာတော့ကလင်ကကြီးညာတက်ဂျူကြီးရှင်းလုံးမှာကွာလို့လက်ကောင်းနဲ့ဆိုထိုးထားတာကိုချတယ်သူကအခုချိန်ကြီးလက်ကောင်းနဲ့ထင်တယ်အမမလားတရားလေကိုကိုမိုင်းကောက်ခနဲ့ကောက်ပြင်းနေဘဝကိုဘတော့မှအချိန်ဆွဲမနေလေလဲရင်ပြန်ထကိုကိုတိုင်းပြန်ထနိုင်တဲ့စိတ်ခွန်မှဖြစ်အောင်ဘေးလူအထူးမခံအဲ့ဒါလောကကြီးမှာကျွန်တော်တို့ချက်ဝမယ်ဒါကြီးကတမိုင်းသင်္ကန်းစားအဲ့တော့အဲ့လိုပြောပြီးတဲ့ကံမှာအဲ့ဒီမှာကျွန်တော်တို့ခင်မှာစကားတွေကိုကိုစကားကိုကိုတာဝန်ယူတာဝန်ခံနိုင်တဲ့လူအားအရန်ရှာပါလူကြီးတွေဆိုရင်ဗျာမရာတွေပြောပြီးဘာတွေပြောလို့ပြောမှန်းလည်းမသိဘူးကိုယ်စကားကိုဘယ်ရောက်လို့ရမှာတော်လာတောက်လည်းမသိတော့လက်စုပ်လက်ကင်ပြန့်စရာလည်းမရှိဘူးကျွန်တော်လည်းမှအကြောက်စဲစင်မွဲကိုသွားဖြော်ပြီးကြောက်စဲဘက်မှာကြောက်စဲစင်မြို့အဲ့မှာသွားဖြော်ပြီးတော့ကျွန်တော်လည်းမှအစိုးရတယောက်ပါလာအဲ့ဒီအစိုးရကောင်မလေးကနေတယ်ပဲတနိုင်တော့ထင်မစားကြတော့သူကအဲ့ဒီဇပွဲတို့ကြီးကိုအဲ့ဒီထင်မစားနာမည်ကြီးလမ်းမကြီးမှာအဲ့ဒီဇပွဲတို့ကြီးကို तू ဘာအော်စလဲဆိုတာ तू ဘာလာပြီလား तू ပဲသိဦးလေဦးလေကျမချက်ချက်ဦးလေကျမချက်လေကျမချက်လေချက်လေဆိုဘေးကဝိုင်းနေရသူငဲ့ကြည့်ဘာလဲဘာချက်လဲပို့အဲ့ဒီဦးလေရဓမင်းစလုံးကြီးတိုင်ပြီးရတိုင်ခွဲနေတယ်သူခေါ်มาကြောက်ဦးလေမမြင်နေပြောပို့អော်လေဦးလေကျမချက်ကျွန်တော်မနေတာတော့ကွာမေးသမီးတို့နေပါရော့អော်နေရလုံးကျမချက်ကျမချက်ဥပေရလဲသမီးကချက်သားရင်းနေပါလားကိုချက်ရင်းလာမကြောက်ဦးလေဘက်ကလည်းစားတယ်သမီးရဲ့မြန်မာစကားကိုမြန်မာလိုကြကြနာနာစပောင်းပဲ့ပဲ့ဦးလေးကျမစက်သားဟင်းနဲ့မှန်လာတာမလားသိဘူးတော့ကျမဖိုက်စာလို့ပါရှင်ကျမမြန်မာလေးဦးစားပေးသေးပါလို့သမီးအဲ့ဒီပြောလိုက်ရင်သူသဘောပေါက်တယ်နင်အဲ့ဒီလိုမပြောဘဲနဲ့မြန်မာစကားကိုဖြတ်ပြီးဦးလေးကျမကြက်ကြက်ဆိုတော့အချိန်မတော်နေကြောက်စင်ပါလေနေခဲ့ရလိမ့်မယ်ရှင်နေနေသိမကောင်းလို့ဘေးဝိုင်းနေနေလှည့်ကြည့်လို့အဲ့တော့မိမိစကားလုံးတတ်မိုးတရားထားမှုအခုကပြိတ္တဘာဖြစ်နေလဲဆိုကျွန်တော်တို့နိုင်ငံကျက်တည်ရေးသုံးကောင်လိုက်ရောင်းတယ်လို့ဖြစ်ကျက်တည်ရေးရောင်းတဲ့လူကညာဘက်ပကုံးမမှာကျက်တည်ရေးတကောင်တည်းဘယ်ဘက်ပကုံးမမှာကျက်တည်ရေးတကောင်တည်းခေါင်းကောင်မှာကျက်တည်ရေးတကောင်တည်းအရတကကျက်တည်ရေးသုံးကောင်လှည့်ရောင်းဝဲတဲ့လူကမင်းလဲညာဘက်ပကုံးမမှာကျက်တည်ရေးကဘလောက်တုံးနှစ်ချက်သူကဘာတက်ရွှေခဲရေးလို့ခင်ဗျခေါ်ကြည့်လိုက်ပါလားရွှေခဲရေးရပြန်ထူးတယ်ခင်ဗျာခင်ဗျာခင်ဗျာအဲ့ဒါတက်လို့နှစ်ချက်တောင်းတာဘယ်ပကုံးမှာချက်ကြည့်ရဘလောက်လဲ3ချက်ဟာသူကတစ်ချက်ဈေးကြီးသူကဘာတက်လဲမင်းစရာတော့မလိုဘူးသူကပြန်မေးတာခညာပတိတုံးခညာပတိတုံးခညာပတိတုံးသူကပြန်မေးတယ်အဲ့ဒါတက်လို့သူ3ချက်တောင်းတယ်ခေါင်းမှာကောင်ဘလောက်လဲ5ချက်သူကဘာတက်ဘာမှမတက်ဘူးတဲ့သူကဒီနှကောင်ကဘာမှမသိသူ့ကိုဆရာကြီးတဲ့နေတိုင်းခေါ်လို့5ချက်တောင်းတယ်ကိုဘလူကြက်တီနေချင်းတည်းလို့ပြောကြည့်လိုက်ကိုကိုကူပြန်မေးကြည့်လိုက်ငါသည်အတက်ပညာတခုဈေးနှမ်းရင်နှမ်းစေပြိတ္တအတက်ပညာတခုတက်တာတုံးကြရရတဲ့ကြက်တီရေလို့ကျွန်တော်တို့ဖြစ်ချင်တယ်ဘာမှမတက်ဘဲနဲ့ဆရာကြီးဆရာကြီးခေါ်တာလဲငါကြက်တောင်းတဲ့ကြက်တီရေတော့အဖြစ်မခံနိုင်ဆရာကြီးဆရာကြီးရဲ့ဘာဆရာကြီးမှန်းလဲမသိဘူးအဲ့ဒါကိုလိတ်လာလာ150ကျော်နေယုံရကြီးလားဘာကြီးလားလည်းမသိဘူးအဲ့ဒီဆရာကြီးကအဲ့ဒီကျွန်တော်ပြပြတာကအခုကျွန်တော်တို့ကိမ္မာကကျွန်တော်တို့လူတွေလူမျိုးတွေကဘာဖြစ်လာလဲဆိုရှေ့မစွားတယ်ကကိုယ်အလိမ်ခံရရင်နောက်လူအလိမ်မခံရအောင်ဥဆောင်ပြတဲ့လူရန်စားမို့ကြိတ်ခံတဲ့လူရန်စားဖျားပွဲတွေမှာအရင်နှောင်းက12ပွဲစီတတိုင်းပြည်သူလိုက်ပြီးဂျင်းထဲတာကျွန်တော်တို့အဲ့ဒီဒီဇင်ဘာလဆိုရင်မူပေါင်းဖျားပွဲကြရင်လာပြီမသိဘူးလူငယ်ဆိုတော့စူးစမ်းခြင်းနဲ့စိတ်ပဲဆိုင်မို့ကြီးကကြားပြန်လို့ရေးထားတယ်
ကြားပြန်လို့ရအဲ့ကြားမြန်ကြီးကိုသိချင်တာလောကကြီးကမစင်စားမိအဲ့ချိန်တော့မစင်စားဘူးသိချင်တာပဲရှိကြားမြန်ဆိုတာကဘာမှအတော့မှရှိတယ်ကြားပဲရှိလို့ဒီမဲ့သူကကြားမြန်လို့ရေးထားတော့ဘာမှမသိဝင်ကြည့်ချင်တာလိုက်ကလေးဖွဲ့ပစံနေငါမရေးသေးသေးပြေးပြဲထဲဝင်ကြည့်အထဲဝင်ကြည့်တော့ဟုတ်လို့ဟောလာဘာမှလည်းမတွေ့စိတ်ထဲကကြောက်တာနောက်ကမြဝုံးဆိုလမ်းကြိုက်လိုက်မလားဝုံးဆိုကြိုက်လိုက်မလားအတောင်ပိုင်းနဲ့ဖရာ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 လှုပ်ထမြန်ပြန်မလားဘယ်ဟုတ်မလဲခုံလေးပေါ်မှာကြံပြားလေးတင်လာတာအဲ့ဒါကြားပြန်မယ်ဗလိုင်းယူအလင်ခံတာအလင်ခံလေးရတယ်မျက်နှာပူးထူလာရှက်ကလည်းရှက်အဲ့ဒီငါးမူးကကျွန်တော်တို့ခေတ်တုန်းကစပွဲစင်းတဲ့ပတ်စာပြအိပ်ပြ15ပြားလောက်ကြံနေခေအလန့်ငွေတန်မှုကြီးပါတဲ့ခေငါးမူးလည်းကုံစစ်ကလည်းတူရှက်ကလည်းရှက်အပြင်ပြန်ထွက်တော့မေးတယ်ယုံဝင်မဲ့လူတွေကအာဂုရကြီးကိုမေးတယ်မိလေးဘလို့လေးခြာရချီပဲလားအတောင်ပိုင်းရဘလို့လဲသူတို့ကောင်းကြီးလားခိုက်လားမဟုတ်ရင်မဟုတ်ဘူးလို့ပြောရင်သူတို့ငါမှုတက်တာမပြောဘူးကျွန်တော်လည်းပါခေါင်းကုတ်ဘာမှလည်းမသိပါဘူးဗျာဘာမှလည်းမသိပါဘူးဗျာခေါင်းကြီးငုတ်ထက်သွားတာသူတို့လည်းဘာမှကြီးမသိပါဘူးဗျာဝင်ကြည့်ချင်တယ်ငါမှုတညာလုံးကုန်ပြန်တယ်တယောက်ငါမှုတယောက်ငါစင်နာကြည့်လိုက်တော့ကျွန်တော်တို့ကျွန်တော်ကတောင်းကလာမှာကြီးတာတောင်းကလာမှာကြီးတဲ့ခါကျကျွန်တော်ကငင်းငယ်လေးတွေအတွေးခေါ်တခုမှတ်မှတ်တာလူသွားလမ်းမှာဥရဟိုသွားတဲ့လမ်းမပေါ်မှာအဲ့ဒီအုံနောက်ပြက်နေတဲ့လူယူးနေတဲ့လူကဝချမ်းများလေးကိုကန့်လန့်ပြချတာပါဇက်ကတလုံးမဲ့ပြောတယ်ကြော်ရဲကြော်ကြည့်ကြော်ရဲကြော်ကြည့်အဲ့တော့လူပေါင်းတွေကတယောက်စားနှစ်ယောက်စားလူအယောက်20လောက်ဖြစ်လာပြီမကြော်ရဲဘူးပြိတ္တစင်နာကြဲတော့အောင်တော့ယူနေတဲ့လူကကြော်ရဲကြော်ကြည့်ပြောတာကိုလူကောင်းနေမကြော်ရဲဘူးဖြစ်အဆက်ဆက်အဲ့တော့လူတယောက်ကထမင်းချိုင်းနေကျွန်တော်မှတ်မှန်ရမျိုးလုံးလေးကမထက်ဘူးကြော်လွဲကိုနောက်ကိုပြစ်လိုက်သူကအရာသူကရုံးရင်နောက်ကျရင်သူ့အရာရှိရသူ့ကိုထုတော့မယ်ပြဿနာရှိတော့သူကအဲ့ထမင်းချိုင်းလေးနဲ့အဲ့ဒီတားလာတဲ့ဝချမ်းများလေးကိုပြေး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 လောလောကြောက်ကြောက်လန့်လန့်နေကြော်လဲကွာဆိုကြော်လဲကြော်ပြေးလဲပြေးကြော်တော့လွတ်တာပေါ့ကွာအဲ့ဒီယူကအဲ့ဒီအုံနောက်ပြက်နေတဲ့လူကကြော်တော့လွတ်တာပေါ့ကွာပြောပြဝချမ်းများလေးဂျိုင်းညံ့နောက်တလန့်နဲ့ကြော်ရဲ့ကြော်ကြီးသွားလုတာအဲ့ဒီကြာမှလူ20လောက်ကကြော်ရဲ့အဲ့တော့လောကကြီးမှာတွေ့ကြည့်စီးပွားရေးလူမှုရေးနိုင်ငံရေးပညာရေးကြော်ရင်လွတ်တယ်ပြိဿမကြော်ရင်ဘတော့မှမလွတ်ကျွန်တော်လူမျိုးကခက်တာကကြံခိုးစားတဲ့လူနဲ့ကြံပိုင်ရှင်နဲ့ဖြစ်တယ်လို့ဖြစ်နေ။ကြံနေကခြံထဲမှာခဏခဏပျောက်တော့ကြံပိုင်ရှင်ကလန့်ကောင်းဆိုပြီးတော့ခိုးစားတဲ့လူဆိုင်းမှုကောက်ထောင်လိုက်။ကြံတစ်စစ်ထောင်တစ်နှစ်လို့ကောက်ထောင်လိုက်။ကြံနေကဆက်ပျောက်တာ။အခိုးခံရတယ်ညာတိုင်းဖြစ်နေ။တခိုးကပြန်ရည်သွားတယ်မိจิตတဆန်ကြံတချံမိจิตနဲ့ရှုလိုက်အဲကြံတဆန်ကုန်သွားမယ်ကြံပန်းရှင်လန့်သွားပြီတော့မှကောက်ခါနောက်နေကြချက်ချင်းရှောက်လိုက်ရတချောင်းတလီစားပါလိဆိုင်းမူလေးပြန်ထောက်ခိုးစားတဲ့လူကပြန်ရင်းသွားတဲ့ညီနိုင်နိုင်တို့မရိုင်းအဲ့ဒီလူဖြစ်နေတယ်ပြိတ္တာအဲ့ဒီလူသွားနေရတဲ့ကာလမှာမိမိဖြစ်ချင်ဇောတွေကိုကတ်ထားကနာလေးမျိုးအဲ့ဒါလို့သွားနေရတဲ့ကာလနောက်တစ်ခုကကျွန်တော်ဒီကလေးတွေအမျိုးဆက်ကလေးတွေကိုကျွန်တော်တို့ဘယ်လိုစိတ်ဓာတ်ခွန်အားတွေအမွေပေးမလဲဆရာဆရာမတွေကလည်းသင်တယ်ကလေးတွေလိမ်မာရင်ကျေးဘူးကျွန်တော်တို့ခေတ္တမှာဟောမစွတ်မြမာဆိုတဲ့ကာလတည်းကကျမ်းမာချမ်းသာပါစခင်ဗျာနေထိုင်ကောင်းရပါစဒါကျွန်တော်တို့လက်သုံးစကားတွေလူကြီးသူမရှိဘုံလေးငုံသွားယဟန်တန်ကဆိုအရိတ်တော်မှာရှောင်သွားရခဲ့အခုကဘုံယူဝင်တိုက်တဲ့ခဲ့ယဉ်ကျေးမှုအားနဲ့ကလေးတွေကိုလည်းအဲ့ဒီဥပုပ်ဆောင်ရင်အဲ့ဖခင်ဘုံကြီးကြောင်းွားမှာခောက်ဆိုခောက်ပြီးတော့ဘာအဲ့နမဆော့ဆိုကလေးတွေကဒီတဲထဲမှာဆော့ဆိုတော့ဘုံကြီးကြောင်းနဲ့အပြောအဆိုအယူဆတွေကတပိပိအဟာကွာလာငဲ့ကလေးရဲ့လက်ကျစ်တင်ညာပြေးလိုက်တဲ့ဒလိလေးတွေယူရကလေးတွေယဉ်ကျေးမှုကလေးတွေတစားတစားပျောက်အဲ့ဒီကလေးတွေကြောင့်ဆရာမတွေကလည်းတင်ပြီးတယ်ယ
င်ကြီးလိမ်မအောင်အဲ့ကြောင့်မြန်မာတပြည်လုံးမှာယင်ကြီးလိမ်မဖြစ်လာရပရိုက်ဒါဖွဲ့ပြီးတကယ်ကိုကိုယ်ရရရရအတွက်ကောင်းမှာကောင်းကျိုးတည်ပိုးခြင်းနဲ့ဆောင်ရွက်ခြင်းနဲ့ပုံကူရဥဆောင်မှုလို့အဲ့လိုရွာလေးကိုယ်ရွာလေးလှပါဘယ်ရောက်ရောက်ဘယ်ကမ္ဘာရောက်ရောက်သူတို့ဘယ်မှာစီးပွားရေးလုပ်လို့ကိုယ်ရွာလေးကျွန်တော်ကပြောသူပြန်ပြန်လာပြီးတော့အဲ့လိုလောက်ကိုင်းနဲ့ရွာတလီလေးတွေလှပါလာရဒါပေမဲ့အဲ့ဒီကလေးလေးရဲ့ယင်ပတ်ထဲကိုအကောင်းဆုံးတစ်ခုကတော့ကျွန်တော်တို့ယင်ပတ်ထဲအမွေတစ်ခုဒီချိန်ထဲကကောက်ပေးရတော့အဲ့ဒီအမွေကဘာအမွေလဲလို့မေးရရင်အမုန်းပြားတွေမရှိပဂရိနှလုံးသားတို့ဒီချစ်ချင်းမေတ္တာတရားတွေနဲ့ဖွဲ့ချီနှောင်ထားတဲ့နှလုံးသားတစ်ခုဒီနေ့ချိန်ထဲကျွန်တော်တို့ကလေးတွေစပြီးပူပေးရတော့အဲ့ဒီအမွေပြားတွေမှာအမတန်မြင့်မြတ်တဲ့အမတန်ပဲဆက်ချင်းနေတဲ့နှလုံးလှတဲ့ပုဂ္ဂိုလ်တယောက်ကိုကျွန်တော်တို့ရွေးထုတ်ပါလိမ့်အဲ့ဒီပုဂ္ဂိုလ်သူ့အကြောင်းလေးမြောင်များစွာလေ့လာတော့ဘာသွားတွေ့လဲဆိုတာလာချင်းလီပိဿချင်းနဲ့လောကကြီးကိုရောက်လာတယ်ပိဿချင်းနေတဲ့လောကကြီးကိုပြန်လည်ထွက်ခွာသွားအဲ့ဒီပုဂ္ဂိုလ်ကတော့ဒေါခေကြီးပဲဒေါခေကြီးကမြောင်များသူကရင်မြန်မာသွေးနှုံးတယ်မုံနေမာထဲမှာရှစ်ယောက်မြောက်ငူလာလန်းအတက်ပညာအတန်းပညာနဲ့အတန်းနဲ့မမျှလို့စာအလွန်တော်လုံးလို့ကြည့်မနိုင်မိန်းကလေးကြောင့်ပြောင်းထားရကြည်လာတဲ့အခါမှာမွန်လယ်မှာကျောင်းဆရာမလေးလှုပ်တယ်မြောင်းမြမှာကျောင်းဆရာမလေးလှုပ်ရင်အမတွေလိုပဲသူနာပြုတ်တင်တန်းဖြည့်ရင်းနဲ့အညာသားနဲ့မြင့်ဝကျွမော်သူနဲ့အကြောင်းပါကြအဲ့ဒီကမျိုးဆက်တွေမွေးဖွားလာအဲ့တော့49ဘုကျုပ်လောက်ကြံခံရပြီးတဲ့နောက်အဲ့ဒီတာဝါလေးအိမ်ဒီပြလိုက်လုံမယ်ဆိုပြီးလူကြီးတွေစုံဖြတ်လိုက်တဲ့ဒေါခင်ကြီးတို့ကိုခြံမှ54ကိုအစားထုတ်ပြီးအဲ့ဒီတာဝါလေးအိမ်ဒီပြလိုက်လုတ်ထားတဲ့အိမ်ဒီဘုကျုပ်အောင်ဆန်းအိမ်မဟုတ်သူပိုင်ဆိုင်တဲ့အိမ်မို့မူလပန်ရှင်ဒီတယုံမှီနေမယ့်နှစ်ယောက်ပိုင်လာအဲ့ဒီအကြောင်းညာသိကျင်ရင်တော့ဆိုင်းစုမသည်မဟိုင်းဆိုတဲ့ဘုံမကျုပ်ကျော်သောရေးရစာအုပ်ကိုဖတ်ကြည့်ဒီပြည့်ချက်ပြည့်သိရပါလေအဲ့ဒီတယုံမှီနေမယ့်နှစ်ယောက်ပိုင်လာဦးနေဝင်ကဘလို့ဘလို့လှုပ်လိုက်ပြီးမသိသူပိုင်တယ်လို့ငါပိုင်တယ်လို့လှုပ်ပြီးတော့သူကအဲ့ဒီဘုကျုပ်တို့ကဘုကျုပ်ကြီးကစစ်ပြီးတော့ဘုကျုပ်ကြီးခုနကကျွန်တော်ပြောတဲ့မတ်စတာ29တော်လာရင်ကြီးပြီးတော့ဘုရားအောင်စားနေစရာမရှိနေစရာမရှိတော့အုပ်ဝိုက်အိမ်မှလည်းမရှိခလေးတို့တို့တွေ့တော့တယ်အဲ့ဒါဥလိဝင်ကမျက်နှာကောင်းပြင်တော့အဲ့ဒီတာဝါလေးကုမို့ဘုရားတက်နေဘုရားအိမ်မှနေလိုက်ပါသူကတော့အဝမှရှိတယ်တိုက်ကလေးကမကောင်းလည်းကောင်းနေမှသူကနေအဲ့ဒါဘုရားကနေစရာမရှိတော့နေတာပေါ့နေရင်နေတယ်အဲ့ဒီအိမ်မှလည်းလောက်ချံခံရတဲ့အချိန်ကြတော့54ကိုအဲ့ရပြတ်လိုက်လို့မယ်ဆို54ကိုအစားထုတ်ပြီးအဲ့ရလုံးရခံရပြီးတဲ့နောက်မှာဒေါခေကြီးရဲ့အခန်းကဏ္ဍအာဇာနည်မိသားစုကိုပေးတဲ့လဇာလေးအဲ့ရနိုင်ငံတော်ကထောက်ပံ့တဲ့လဇာလေးတထောင်နဲ့လောင်းအောင်စားမြေကြီးနဲ့အဲ့မှာစိုက်တနေ့တော့မိန်းကလေးတယောက်ခြံဝါကိုရောက်ချန်ရှင်တို့ချန်ရှင်ချန်ရှင်အဖိုးကြီးကဒေါခင်ကြီးပြီချန်ရှင်တို့ဆိုတကားဖွင့်ကိုတောက်လှန့်တော့တော်လေးဒေါခင်ကြီးလည်းအိမ်ပေါ်လာကစဉ်းစားတရားလည်းချန်နေရခလေးမလေးရတဲ့အဝင်စုံကြတော့တမီးလေးကဘယ်ကလာလာတော့ကိုယ်တမီးကဘယ်မှနေလဲမိဘတွေကဘသူတွေပါဒီဘန်းကတမီးရဲ့မင်္ဂလာဘိတ်သိက်ငွေဖလားတဲ့မှာလီလီပန်းမှာမတွေ့ရရင်တမီးရဲ့ဖွားဖွားကမကျင်နဲ့နိုင်ဘူးဆိုလို့ငါဒီမြင်ကွင်းကိုဒီပန်းကိုမြင်ကျင်တယ်ပြောလို့တမီးရံကုန်တစ်မျိုးလုံးရှောက်ရှာလာဘယ်မှမတွေ့ဘူးဒီ channel မှာရှိတယ်ဆိုလို့လူတယောက်ကညွှန်လိုက်လို့တမီးရောက်လာတာရှိပါတယ်တမီးလေးရဲ့နို့နေပေါ့တမီးလေးကဗမာနေရလို့ဘိုးကြီးဘွားကြီးကဘယ်လိုလဲဆိုဘလူကမွေးတာလို့စကားလေးဆက်ပြီးတော့ညွှန်လိုက်တဲ့ခါကျတော့သူဘိုးကြီးဘွားကြီးတွေကဘသူဗမာနေပါလေလို့ပြောလိုက်တယ်ပြောလိုက်တော့ဒေါခင်ကြီးမျက်မှောင်ကလေးတစ်ချက်ကျုံမျက်နှာလေးကကြုံယုံတမ်းပြီးတော့ဩတဲ့ဥစောတို့မိသားစုကအရန်ကန်ကောင်းလာပြီမင်္ဂလာလေးပါလိတော့ဆောင်ရပြီအခုပန်းလာဝဲတဲ့မိခလေးကြီးသူ့မန်နာမည်ကမွန်မွန်ကြီးတဲ့ကလုံဥစောရဲ့ကြီးပြိတ္တ
لوغا يسانجي لايدا دي جانغو تميو لوما دي چاني ماما دي بانغا شيا ولا لواغو تو يو جاغو لو جان تاري ميو لوغا ري بلو نياما ادي نو ساوية ديگو تلو مباچه ديگو فتا فتا مباچه ديگو توكي جي بلو تو بياملا ادي اجاوه دي جن اه يدا ก็เกณฑ์นี้บลุต้องเปลี่ยนไล่มาจำมาว่าได้ชันน่ะบาสิโพพอก็สุ ต้องมิตรตาปูตาไล่ไปเปียวไปบาเอ็งอยากจะเปลี่ยนเปียวมาบ่ดิบ้าเบี้ยยะละโดงัดเสร็จ 4 มุสุมาจินตุราดอมอะแล้วลูกเดียวกว่าอาแน่นี่บ่ต้องมาผิดบ่ไม่ช่วยซะเลยอะแล้วลูกจีลูกบ้องใส่หมดลูกจีลูกบ้องก็ไอ้อาแน่นี่เพ้มากูไหนเนี่ยสึกคงอาชีอ่ะสึกต้องมิตรลั้นโพษะไล่ดอกปิติดิเนี่ยตูง้าวบ่มองมักกิจิง้าวบ่มองมูอะนี่ลูกเดียวกว่าลุกท่าได้อเชิงวะนี่ป้องมะกะ ညွတ်စက်တွေညွတ်စက်တွေဘလောက်အဲ့ဒီနေရောက်တိုင်းရောက်တိုင်းအာဇာနီနေရောက်ပြီဆိုအိမ်နဲ့အကုန်စုနေအပြင်းမထွက်ရဲကြောင်းဘာကြောင့်မမသူလိပ်ပြာတွေမလုံရဘူးလုံးတဲ့လူကလှုပ်လို့ခံတဲ့လူကခံပြီးပြီးနောက်လူတွေပါဆိုင်တော့လို့မဆိုင်ပေမဲ့လူတွေကလည်းသူတို့မုန်းတာမဟုတ်မမုန်းပေမဲ့သူတို့စိတ်ကခွန်အားတွေကအားနေအဲ့ဒီနေကိုတပတ်လောက်ထိအဲ့ဒီရက်အရှိန်ကိုမှကြောင်းတည့်ရဲတယ်အဲ့
လာတာအဲ့ဒီတော့ဒေါခင်ကြီးလိုနှလုံးသားမျိုးတွေတောင်းနေတယောက်အတိတ်ပဲလည်းမရှိပတ်စံလည်းမရယာရုလည်းမတက်ရှိတယ်ပိစင်လာသာတစ်ခုရှိတယ်တမှုပိစင်လာသာရဲ့သူနာပြုပိစင်အဲ့ဒီသူနာပြုပိစင်လာသာလေးတစ်ခုပဲသူသုံးတယ်တမှုပိစင်လာသာကိုအစိုးရကိုပြန်အပ်တယ်ပြိဿတွေ့ကြည့်ဒီလိုနှလုံးသားလှတယ်လောကကြီးမှာသူတို့မိသားစုကပိစက်ချင်းနေနဲ့လာကြတာလားပိစက်ချင်းနေနဲ့ပြန်သွားကြတယ်ကြည့်ကြည့်လိုက်အဲ့လာကြောင့်1957မှာဒေါခင်ကြီးကိုမြန်မာနိုင်ငံကမြန်မာအစိုးရကမဟာသီရိတုဒ္ဓမဘွဲ့ကိုထိုက်ရိုက်တယ်နဲ့ချီးမြှင့်ပဲ50ခုနှစ်မှာအမေရိကန်နိုင်ငံကမြန်မာမိခင်ဘွဲ့ကိုချီးမြှင့်ပြီးတော့55ခုနှစ်မှာယူဂိုစလာဗီးယားနိုင်ငံကမာရှယ်တီတူယူဂိုစလာဗီးယားဆုကိုချီးမြှင့်အိန္ဒိယယူရီးယားနိုင်ငံနိုဘယ်အော်ရဆုကိုချီးမြှင့်တယ်လူတစ်ယောက်ကဖြတ်သန်းသွားတဲ့ကမှာသူရဲ့သမိုင်းကြောင်းတွေလှပခြင်းတွေကိုသူထားရခဲ့ဒီနေ့ချိန်ကျွန်တော်ပြိဿကိုပြန်ပြောပြနေတာသူရဲ့အဲ့လိုပုံပုံမျိုးတွေငြိမ်းချမ်းခြင်းနေနဲ့အပြန်အလှန်တယောက်တော့အပြန်အလှန်နားလည်မှုအပြန်အလှန်ထိန်းကျောင်းမှုအပြန်အလှန်ရိုသေမှုတွေနဲ့နိုင်ငံတကာနိုင်ငံရဲ့အလှတရားပဲအဲ့ဒီနိုင်ငံတိုးတက်ပါလေ
အဲ့ဒီလိုကြာတော့ပြန်အပြန်လာလေးစားတဲ့ခါကျတော့မင်းကဘာဖတ်ပြီးပဲလဲငါဟိုစောက်ကလေးကကောင်းလိုက်တာအဲ့ဒီအပြန်လာဖလှယ်ခြင်းနဲ့တိုင်းပြီးတစ်ခက်ပါတိုင်းပြီးထူထောင်တဲ့ခါမှာအဲ့ဒီမျိုးဆက်တွေအလှတရားကျွန်တော်ပြီးခဲ့တဲ့ခုနှစ်ရက်နေ့ကဗီယက်နမ်ကိုရောက်တယ်ဗီယက်နမ်မှာဟိုချီမင်းမြို့ပေါ်မှာမြို့ရှိဟိုချီမင်းစီးတီးလမ်းမကြီးပေါ်မှာလူ3000လောက်ကသူ့နိုင်ငံကားစီးတာနည်းစိုင်းကယ်စီးတာများတယ်အဲ့ဒီလူ3000လောက်ဒီအားလုံးကိုလှမ်းကြည့်လိုက်ကျွန်တော်ကားပေါ်လှမ်းပြီးအောက်ထပ်မဆောင်တဲ့လူဓာတ်ပုံရိုက်မှုကျွန်တော်ကားပေါ်ကကင်မရာချိန်သွားတယ်ရောက်မှမတွေ့ခဲ့လူ3000လောက်ဒီအားလုံးလို့ဒီဆိုင်ကအောက်ထပ်တွေလည်းအပြန်လာထိုင်းကြောင်းနဲ့ကားပေါ်ကားကလည်းဖြည်းဖြည်းမောင်းပေးတယ်သူလည်းဖြည်းဖြည်းမောင်းတယောက်တော့ကျွန်တော်ချက်သိနေတဲ့ကြာတယောက်တော့ပြတိပခတ်မရှိဘူးအမုန်းတရားမရှိဘူးအမိုက်တစင်မရှိကျွန်တော်ကမ်းခြေတီးသွားတာအမေရိကန်ခွက်ခွက်လန်ရှုံသွားတဲ့အမေရိကန်ကမ္ဘာအလယ်မှာစာမျက်နှာမှာအမတ်တကျဆုံးသွားတဲ့အဲ့ဒီဘီယန်နန်တွေဘီယက်ကောင်တွေရဲ့တော်လိုင်းရဲ့တကယ်မြေကျွတ်တွေအထိကျွန်တော်ရောက်သွားခဲ့ဒါပေမဲ့အဲ့လိုဝေးလန်ခေါင်းပြားတွေအထိအမိုက်မရှိကျွန်တော်တို့အယံအောက်ကိုဂုံယူတယ်ကျွန်တော်အထုယူခဲ့တယ်ကျွန်တော်နိုင်ငံမှာအုတ်ဖြုတ်ကလေးစောင်းမို့ကိုအာရှာထွက်မတက်ပြောရလူစံကစီအုပ်ထုတ်ကလေးဆောင်ဒီစက္ကန့်ပိုင်းကလေးကျွန်တော်တို့အချိန်လေးပေးရလဲမပေးနိုင်ဘူးလားရွာတရွာမှာကားဖန်နေရအဖေကျွန်တော်စံကစီကျင်တရွာလုံးစံကစီတယ်ကျွန်တော်မစီရသေးဘူးဖေဟာစီရမှာပေါ့သားရစီရမှာပေါ့ဟာဖေစီရမှာမစီရမှာပြောတယ်တရွာလုံးကလေးတော့စီတယ်ကျွန်တော်ရှက်တယ်ဖေဟာကျွန်တော်ဒါဖေရအဲ့လိုမတက်တာလုံးအကြီးကိုပြန်ပြောလိုက်ตาเนี่ยอภัยอ่ะสังเกตว่าตะซี้หมดผู้ตาโหเสซี้อธิเวไปรู้ยาดิแต่ตาญิ่นน่ะนี่โหญินย่ะอ้าไม่ยาดีรู้อภัยเวไม่ไปดาญินย่ะอ้ายาดะตะนี่อภัยเวไปไล่ตองกวนเตยရှင်น่ะတော့กัตติยะละบ่มาปวยจีนปี้ไปไอ้อตันอภัยมาจ้าอยู่ตาเองอะไรอย่างเวไม่ไปดาสีก้านซะลูเนี่ยจรุสังเกตตะซี้โหตะยုတ်ดิဒီပေါ်ပေါ်လောလောလေးနဲ့တိတော့အပေါ်မှာ3-4ယောက်စီးတဲ့ခါဖြစ်လိုက်အကုန်လုံးကစစ်ကမ်းမဲတွေနဲ့လမ်းမောက်ကလေးဒီလိုကန့်လန့်ဖြတ်စီးတယ်ကျွန်တော်တို့ဗမာပြည်ပတ်နေတာကန့်လန့်ပြက်လာရှိရတယ်အသက်မြန်ကွင်းရဆိုင်မှာဝယ်လို့ရတယ်ထင်ကြလားမသိဘူးဖြစ်လိုက်ခွက်ကနေခွက်ကနေလိုင်းမောင်မတက်ရလိုင်းမောင်တက်ကြည့်လိုက်အဲ့ဒါကြီးတယ်ကျွန်တော်တို့ကလူငယ်တယောက်ကြောက်ဆုံးနဲ့ကြောက်ဆုံးနဲ့ရင်ထဲတစ်ချက်ချင်းအောက်နေပိတ်တယ်အဲ့ဒီကလေးတွေကျွန်တော်တို့ကကျွန်တော်အသက်အရွယ်တွေနဲ့ကျွန်တော်တို့အဲ့ဒီကလေးတွေကိုမျော်လင့်တယ်အားကိုးတယ်အဲ့ဒီကလေးတွေကအဲ့ဒီလိုဘာမဟုတ်တဲ့နေရာမှာကျွန်တော်တည်ကျေခြင်းကိုကျွန်တော်လက်မခံနိုင်တော့အဲ့တော့လူပြောက်ကခန္ဓာကိုယ်မှာအုံလောက်ဒီအဓိကမန္တန်ဒီအုံလောက်ပြတ်သွားရင်ဘာမှလူပြောက်ကဘာမှလုပ်လို့မရအဲ့ဒီဒီအုပ်ထုဆောင်ကြပါကျွန်တော်တို့ဟာလာချင်းနဲ့ကျွန်တော်တို့မိသားစုပုံမှန်နဲ့တာဝန်ကျေခြင်းရတယ်ရရွာပုံမှန်နဲ့တာဝန်ကျေခြင်းရတယ်လူသားတယောက်ပါတိုင်းပြည်ပုံမှန်နဲ့တာဝန်ကျေခြင်းကြတာကျွန်တော်တို့နှလုံးသားတွေကတကယ်အစ်စ်တာဝန်ကျေခြင်းမှုဆိုရင်အိတ်တာဝန်ကျေခြင်းနဲ့စိတ်နေသဘောထားတွေနဲ့ကျွန်တော်စိတ်ကိုပြောင်းနေရအဲ့ဒါကြောင့်မကျွန်တော်ပြောပြတာကျွန်တော်တို့ရုပ်ရှင်မှာလည်းတိုးတက်တာမတိုးတက်လားလို့လည်းငါမေးကြတယ်ကျွန်တော်ရုပ်ရှင်လောကအခြေအနေဘယ်လိုတိုးတက်လဲတိုးတက်လားမတိုးတက်လားတော့ကျွန်တော်ကလာမမင်းနဲ့ဟေ့မင်းတို့မလုံနေငါတို့မင်းတို့တို့ပြည်သူရဲတွေဝိုင်းထားပြီးပြီဆိုတော့1920တည်းကပြောတဲ့စကားလုံးဒီနေ့ထိပြောလို့ပဲအဲ့ဒါတိုးတက်သလားမတိုးတက်သလားကျွန်တော်မသိဘူးမင်းသမီးတယောက်ကားပြက်တယ်မင်းသမီးကားပြက်ရင်မင်းသမီးဒီလက်ထက်မှာလည်းတယ်လီဖုန်းကြီးကြိုက်လာဝက်ရှော့ဖုန်းဆက်ပေါ့ကျမဘယ်နှမ်းမှာကားပြက်နေလို့ရဘယ်ဗီဒီယိုကားမှာဖုန်းမဆက်ဘူးဝက်ရှော့ဘာလို့ကိုမျောနေမှမသိကားပေါ်မှာစီးတောကြီးတောင်ကြီးဩဆိုကားစီးကဖြတ်သွားတယ်ကြီးတဲ့ပြိဿကယူနေတာမဟုတ်တယ်အကုန်သိတယ်ပြောင်းနေမယုံစောင့်ကြအဲ့ဒါမင်းသားကားဖြစ်ရထင်းတဲ့တိုင်ပဲနောက်ပြဆုတ်လိုက်ကြီးကျွန်တော်ဘာကူကြီးပြရမယ်ကျမကားပြက်နေကျမကားပြက်နေမှာဆိုဒီအာဂိုရစ်ချက် तू ကဘယ်ကပေါ်လာလဲမိုးကြရှည်ကိုလည်းမသိဘူး तू ကဘယ်တော့မှဝက်ရော့ပညာသင်ထားတယ်မင်းသမီးကားဖုံးนูจีบอกว้าสักกะดาเวกาพูซากาเป่ยบีพูซาผิดจุมาอีเมลงยิงขุยิงขุนังจีนูทวาจาติสักกะดาเอล่ะเมจีอ่ะจารย์เราอ่ะฮอลลีวูดบอ
ကနိုင်ငံတွေမှာရုပ်ရှင်ဘာမှတော့မသိတဲ့ချင်းဒီမှာကလန်နိုင်ငံဥပုံမှာရုပ်ရှင်စနေ50ခုနှစ်ကျော်တဲ့ချိန်ကလာတော့မင်းသမီးဝင်းမင်းတန်းဆိုတော့ဟောလိဝုဒ်က Grady Pace ဆိုတဲ့မင်းသားကလာပြီးတော့ရိုက်ဖို့ကမ်းလှမ်းတာဒီကပြန်ပြောလိုက်တဲ့အမျိုးသားအာမန်မြန်မာဆိုတဲ့သူကတရုတ်မြန်မာနဲ့အိရိကာဗျာဝင်းမင်းသားမင်းသမီးကကျမရေချိုးကနေမရိုက်နိုင်ဘူးနန်းနန်းရှုပ်နံနေမရိုက်နိုင်ပါဘူးကျမထမိန်နဲ့ပဲရိုက်မယ်လို့အဲ့ဒီတောင်းဆိုတာဟိုကလိုက်ရောရတယ်ဟောလိဝုဒ်ကလာရိုက်တာအင်္ဂလိပ်စကားနဲ့ကောင်းစလားမမီးနဲ့အင်္ဂလိပ်မြန်မာကဗျာဝိမတအဲ့ဒီချိန်တုန်းကမြန်မာဆိုတဲ့မမအမျိုးသမီးတွေရဲ့ဂုံမာနအမျိုးသမီးတွေရဲ့ရှက်ကြောက်သစ်ခါအခုကဟာမမြင်ရဘူးမကြည့်ရဘူးဒီလိုကြည့်ရဒီလိုမကြည့်ရဒီလိုကြည့်ရအကယ်ရင်ညပူဆိုးတယ်ဗျာအမလီမိုးပါနေတော့နောက်တစ်ယောက်ဖော်ရင်လည်းမဝက်ကြပါနဲ့ဘာပြီးလို့အဲ့ဒီလိုလောက်လာရဆိုဟိုလုံးကအဲ့ဒီရုပ်ရည်အစင်လာနဲ့ကြီးကျယ်ခဲ့တယ်မြင့်မြတ်ခဲ့တယ်ဖက်ဆက်တွေရိုက်ခဲ့ရတယ်မြန်မာရုပ်ရည်လောကအဲ့တော့ကျွန်တော်တိုးတက်လာမယ်ကျွန်တော်ဘေးလူဝဆိုင်လူလူကကျွန်တော်မကောင်းပြောချင်တဲ့လူကများတော့ကျွန်တော်အဲ့ line မှာအေးတိုးတက်တာမတိုးတက်ကျွန်တော်မမီးနဲ့အခုကကျွန်တော်ပြောတဲ့အတိုင်းပဲအခုလည်းကျွန်တော်ပြောလို့ပေါ့ဗျာသင်္ကန်းလေးလူတယောက်ကမလို့မှကိုဒီစကားပြောနိုင်စရာအကြောင်းမရှိသူရဲ့စွတ်တီစိတ်ကလေးအနာဂတ်ကိုသွားဖို့နောက်ဘဝကိုကူရမဒီဘဝမှာသူလူရတဲ့လားလေသူပြက်ကပ်ပြင်းနေကျွန်တော်တွေ့ဘူးတယ်ငြိမ်စကားမပြောလို့တော့ငြိမ်လို့အားကြီးလို့တော့အခြေစီလေးတွေထုတရားခွင့်လေးတွေဖွင့်ပေးရဟာကျွန်တော်တို့ရုပ်ရှင်အဗီဒီယိုကတော့မရဘူး။သင်္ကန်းလေးလေးတွေပို့တော်ကီပြည့်နေပြီ။သမီးအမေအတန်းကချိန်သွားတာ။သမီးအမေမသေးခင်အမေဘဝကူးကောင်းမောင်တန်းထက်ကိုယူလိုက်ပါသမီး။ကိုတော့ဘယ်နှတေးရမောင်ကြီးလင်းပေးစားခဲ့သည်သင်္ကန်းလေးတော်မှာ။ဒီအလုံးမောက်တာဒီအလုံးကလုံးတာ။အမေပြောတာကြားလား။ကြရဆိုအတန်လေးကတိမ်သွားတော့မင်းသမီးကလည်းဒီချိန်မှသူကငိုရမှလေသူကငိုဖို့ကအကွက်ကမဝင်သေးတော့အမေလို့ငိုလိုက်တယ်မတည်သေးပါဘူးသမီးရဲ့ပြန်ထလာပြန်ခါဒီဝိုင်းကအမေအကျွေးနဲ့ဝယ်ထားတာအဲ့ဒါကြောင့်သမီးတို့အဲ့ရောက်အစီပြေဒီဝိုင်းလေးပြန်ရေးပြီးအမေဘွားအမေအကျွေးကဘွားကိုနောက်ဘွားမှာတန်နေရာရေးလဲမပါယူတော့ပျော်အမေသွားတော့မင်းတို့အုံးမဲသူအသက်မြန်သူကဝင်လိုက်ထွက်လိုက်တယ်မြန်မာအိုက်တော်များမှတ်နေတာအတက်ကအဲ့လိုပြောလို့မရဘူးလက်ပြလို့မရဘူးဗကြီးကတော့မှလာမသိလိုက်ဘူးကျွန်တော်ရှိမှကတခုရဲ့ဇက်ဆောင်မှသိသွားပြီပြန်မထတော့သားမိတာပဲဒါဆိုမှဒါမှသိတာအဲ့လိုမကြည့်မချင်းရတော့ပြစ်တယ်တော်ကြီးအဲ့လိုတခါကြီးကျစဉ်းစားကြည့်ကိုလည်းဒီလောကမှာအခုတော့မှဒီမှာဒီရလာတဲ့ဖိတ်တဲ့ပုံစံတွေတော့ပြောတယ်ဒုတိယကဘာချက်ကကဆက်ဆက်လမ်းလို့ဒုတိယကဘာချက်ကစစ်ဖြစ်သူကဥပ္ပယေရဟုတ်တာပေါ့ဗျာကျုပ်တို့အဲ့ဘဝဆာလူရကဘာစစ်ကချစ်သူကျွန်တော်ရေးတာကိုကက်ဆက်ဇလန်တခစ်တုံးကအဲ့တော့ကက်ဆက်ဇလန်တခစ်တုံးကဇလန်လေးတွေကကျွန်တော်တို့ကအပန်းနဲ့ရုပ်လုံးပေါ်ရတယ်အဲ့တော့နိုင်လေးတွေကျတူးမကြီးကြီးသိန်းတို့အဲ့ဒီနောက်ဆုံးအယုရှင်လောကကြီးကဒေါမီနွဲ့ကအစစစ်တိုက်တို့ကအစအကုန်လုံးအယုကက်ဆက်ဇလန်ခေါ်သွင်းညာဒီအတန်နဲ့ဒီဇလုံးကိုရုပ်လုံးပေါ်ရတာသူကအာယုံနဲ့နားထောင်ညာဒီမှာလွန်ရင်လိုက်လွန်ဒီမှာငိုရင်လိုက်ငိုဒီလိုအသံအားတွေနဲ့ဒီအိတ်ခိအခြေတွေကဘာအယုံမှမပေါ့ရုပ်ရှင်ကအကုန်ပြည့်စုံတာအသံအားအကုန်မှမျက်နှာအမူအရာဆောင်းအဖက်အကုန်ပြည့်စုံတာအဲ့တော့တွေ့ကြည့်တဲ့ခါကျတော့ကျွန်တော်ရှိမှကလူစိုးမှန်ရင်ရည်ရတယ်မရည်လို့မရဘူးဒါမရဘူးလူစိုးမှန်ရည်ဖို့ရည်လူစိုးခေါင်းတော်ကိုရည်ရတယ်ကြောင်ရောဖြတ်လာကြောက်စိတ်နဲ့ဖြတ်တိုက်ပဲမင်းတို့ကြားလာကဝေစီပေးမယ်ကြားလာကြားပါလေဆရာကြီးဟာဘာကြီးရမှန်းလည်းမသိအဲ့ညမှာမရှိလို့လည်းရတာမရှိပါနဲ့လားဗျာလို့ပြောရင်လွန်ကြိုက်ဘူးဟာအဲ့ကျွန်တော်တို့ကအဲ့နာရောက်ဘာမှမသိရီကိုရီချင်တာလေနောက်တော့ရှေ့ကလူစိုးခေါင်းဆောင်တွေလည်းရီသွားတာပဲပြန်ပြောလို့မရဘူးမရှိပါနဲ့ပြောလို့မရအောင်အဲ့နာကသူကရီကိုရီချင်တာကျွန်တော်ရှိမှတခါတည်းလေအပြစ်မှရီအပြစ်မှရီရတာကိုလုံရင်းနဲ့ရက်ခွေးမှရီရဥက္ကဋ်မမွေးရတာပေါ့ကနှစ်ယောက်သားဖိုက်တင်ချပြီအဲ့ဒီဖိုက်တင်သမားလည်းငှားပြီဖိုက်တင်သမားဒိုင်မင်သမားကရေတော့ဝုန်းမှုခုန်ချအပေါ်မှာလည်းမှားရင်မှားတယ်ထိုးချိန်နေတယ်ပြောပါလားဒီဒိုင်မင်ထိုးခဲ့မပြောဘူးအ
ဲ့တော့မွန်ဒါကြည့်ပြီးပြုံးနေတာဟုတ်ပြီဟုတ်ပြီဟုတ်ပြီပြီးတော့ကရေတော့ကသွားဝယ်ခုလေထဲရောက်မှာတဝက်ရောက်နေပြီကကကမားလာမားလာဆိုတော့လေထဲဘယ်လိုရက်လို့ရပါဟာရေထဲပြုတ်ကြတခါဒီကမောက်ကမားတယ်နောက်ပြီးတော့ပထွေးမှန်ရင်အရက်တော့ဟာတယ်အပြည့်မတောက်တဲ့ပထွေးတွေအများကြီးပါဗျာသူတော်ကောင်းတွေအများကြီးတွေ့တယ်မရဘူးသူကဘယ်သူကဥပဒေပြဋ္ဌာန်းလိုက်လဲမသိဘူးပထွေးမှန်ရင်တောက်လို့တောက်အကောက်ကြည့်ရတယ်ရုပ်မှာသူကဒီမှန်ပေါင်းတစ်ခုကိုဝုန်းစိုးပြုတ်ကျသွားရင်အပြင်မှာကားတိုက်သူဘလူးစလူဘလူးမှန်ပေါင်းပြုတ်ကျတာနဲ့ဒီလူကအပြင်မှာကားတိုက်တာနဲ့ဘာဆိုင်လို့မင်းအမှုတိုက်တာပဲသူကနမိတ်ပြအဲ့ဒါသူကလည်းမူးလာတယ်သူကသူကလည်းဒီပထွေးရလည်းမူးလာတယ်ဒီအဲ့ပထွေးရလည်းသူမိမကိုသူမိမနဲ့စီချိုသွေးချိုတွေပြက်လက်ကြီးလာသူကလည်းပြက်လက်ကြီးလာတယ်သူကလည်းအဲ့ပါပြန်နေမူးလာမူးလာနှမူးမူးလာရဲ့မူးလာရဲ့နှာဘူးမူးလာရဲ့မူးလာမူလာပြီအဲ့မှာမြတ်သက်လေးပေါ်တကူအော်ကားရိုက်ပြီးဆင်းလာဒိန်းတရင်မြတ်သက်လေးမြတ်သက်လေးအိမ်ပေါ်ဆိုတာသူတထင်းလေတထင်းဆိုတော့ကြောက်ရလန့်တထင်းကိုစကားဖွင့်ပြီးတကားဖွင့်မိနေတယ်ပဲတိုက်ကြည့်အကျယ်ကြီးပဲအဲ့မှာဒရိုက်တာပါပြဆိုမျက်စီပိုင်းလေးရတယ်ဖရက်ဆိုချီပါကျုပ်လေးရတယ်ခေါက်စကွဲသွားဟာကြည့်တယ်ပိဿကတည်တယ်ဟာရောက်လေမယုံကြည်အဲ့ကောင်ရုပ်မှလိုက်ပြီအဲ့ကောင်ရုပ်မှလိုက်ပြီပြောသိမ့်မကြဘူးကမလေးကအမောင်ထဲမှာဟာရောက်ငါပြောတာဟုတ်ပါတယ်ငါပြောတာအဲ့ဒီတော့ဒီလက်ခံပြီဒါဇက်အိမ်ဒါတဲတာဒါ second climate ဒါဇက်ကိုပြုံးနေဘယ်ဟုတ်မလို့ညနှစ်ခန်းလောက်လေကြာလေကြာဟုတ်ဟာဒါတော့နေတဲ့များပါပြီဒီတော့နှစ်ခန်းနဲ့ဝော့ဆိုရင်ခင်ဗျတရုတ်ပြည်လူကြီးပဲကြောက်ဒီမောကျွန်တော်တို့ယုတ်ကြီးယုတ်တာတွေနဲ့တွားကြရတာကောင်းတော့ဘူး။အဲကြောင့်အများပြောစရာဖြစ်လာတယ်ဖြစ်လာ။အဲကြောင့်ယုတ်ရှင်ဒီဟိုလုံးကစတူဒီယိုနဲ့အတန်တိတ်ခင်မာဒီ black white ခင်မာ black white ခင်မာဒီကာကာခင်ကိုအဲခစ်စနစ်တွေအများကြီးပြောင်းလာခဲ့တဲ့အချိန်မှာယုတ်ရှင်တော့နှစ်တရာပြည့်တော့ပြောင်းလာတဲ့အချိန်ကာလမှာ KSS အမတန်ဖြိုးယွင်းပြောင်းမြောက်တဲ့ကားတွေလူတို့ကကြည်လာခဲ့တာမိတ်ဆက်လာခဲ့တာ။ဟိုလုံးကဝင်းဦးကမြမပြီမှာဥဝင်ဥလောက်တော်တဲ့ပုဂ္ဂိုလ်မင်းသားတွေမှာကျွန်တော်ရှားတယ်သူတမိုင်းကြောင့်လိလအလံထူးချင်ပြောင်းတော့တဲ့ပုဂ္ဂိုလ်စာရေးစရာဓာတ်လိုက်တာမင်းသားအစိုးရဘပေါင်းဆောင်ဆရာမကလေးလိုက်ပိုက်ရှင်ဘပေါင်းဆောင်ထူးချွန်တဲ့မင်းသားအဲ့ဒီမင်းသားတစ်ခစ်တုန်းကလူငယ်တွေမှန်တယ်များကအဲ့ဥဝင်ဥကိုလိုက်ပြဘလို့တူရတော့မန္တလေးတော်လို့ရန်ကုန်မြို့ကြီးတို့အစိုးဆုံးလူငယ်တွေမှန်တယ်များအဲ့လိုတဲ့တဲ့သွားတဲ့ခစ်မာတီအဲ့လိုဘေးဆောင်တိုက်သွားတဲ့ခစ်ဖြစ်သွားတယ်။ငူးဦးကအဲ့လိုလမ်းကန်သူတဲ့တယ်မသွားတတ်ဘူး။ဒီလိုသွားတော့ဒီလိုဘောင်းသွားဆိုဒီလက်မောင်းကအလှောက်ပြကျက်သား။အလေးမတယ်။အလေးမတယ်။အမောက်ကလေးနဲ့နှကမ်းမွေးဒီနားမှာမှန်လေးနဲ့နှကမ်းမွေးထားတယ်။ဘောင်းမအကြက်ဝက်တယ်။စုတ်ချက်မဝက်တယ်။စပုတ်ချက်ဝက်တော့ဒီဗလာထွက်လာ။အဲ့ခက်ကဘီလူကဆိုဘရောမဆော်မကြည့်ဘူး။ဘာလို့ဆိုပေပေထွက်လာမလို့ကြည့်ဘူး။အဲ့ခက်ကလက်မောင်းလား။လမောင်းလေးလှပြီသူအဲ့လိုသွားတဲ့ခက်စကားပြောရင်ဇပွဲရို့လမ်းခေါ်တာဇပွဲရို့ဒီညနေလမောင်းလို့မအိတ်ခက်ကအဲ့လိုမန္တလေးပေါ့ညနေလမောင်းကွာသူဝင်းဦးလေးပတ်ကိုလေးကိုရောက်လိုက်တူတာကိုလေမင်းများကြီးကြီးကျွတ်ကျွတ်တစ်ချက်ပြေနော်သူအဲ့ဒီလိုဖြစ်သွားအတန်နီယာစာနောက်ပြီးတော့အဲ့လိုသားသမီးကိုရေဆွဲပြီးတော့သားသမီးကိုရေတွင်းနဲ့ရေဆွဲပြီးရေချိုးပြီးတာသူရေချိုးပြီးရင်သားသမီးရေချိုးပြီးလို့မဟုတ်သူရေဆွဲရင်လက်မောင်းလှသူလက်မောင်းလှမယ်သူအသာဝဲကြည့်ရရေဆွဲလိုက်ဝုန်းမိုးရေဆွဲလိုက်ဝုန်းရေဆွဲလိုက်ဝုန်းကြာတော့ခလေးအောက်မှာနှကန်းနေပြားနေသူအဲ့ဒါလည်းမသိသူကရေဆွဲပြီးတော့သူဘလားတော့ထီဖြစ်တာကျွန်တော်လည်းဖြစ်ခဲ့ဘူးလေကျွန်တော်ခက်ကြကျွန်တော်ကြတော့ယူရကြော်ဟင်းယူရကျွန်တော်ခက်တော့ကြော်ဟင်းကိုမယိုးတောင်းမယိုးဆန်းဝင်နေမှာဝင်ကြည့်တော့မှတော့ရိုးရိုးတန်းတန်းဝင်ကြည့်လိုက်တာကြီးကြီးနဲ့ပြန်ထွက်လာတော့ကျွန်တော်တို့ကမုံမုံမြင့်အောင်ဆိုတဲ့လူတယောက်ပုတ်တော့ကျွန်တော်ကကြော်ဟင်းဖြစ်သွားကြော်ဟင်းကလာကတ်လာကားကလာတော့ဒီကားကပေးလာတာပဲကျွန်တော်သိလာတယ်ဘယ်လောက်ဆိုသိတယ်အပူလုတ်ပြီးတော့မင်းဒီကြော်ဟင်းလေးကိုပြကျင်တယ်အပူလုတ်မေးတာကျွန်တော်ကားကဘလောက်ပြရမှာလဲအဲလူလာအတန်
ကျွန်တော်ဘုံဒီခွေမှာစင်းမှတော့အားလုံးကျေးဇူးတင်တယ်။ဘာကြောင့်ကျေးဇူးတင်ပတ်သက်ပေးစီရဘာကြောင့်ကျေးဇူးတင်ရမှာလဲ။မဟုတ်ဘူးကားထဲမှာကျေးဇူးတင်တာပါလို့ကားထဲမှာကျေးဇူးတင်တာပါတော့ကျေးဇူးတင်တယ်။အားလုံးကြည်လေးစားပါလေ။သူအဲ့ဒီလိုတကားလုံးထဲမှာတယောက်တည်းပြင်းနေတာ။ဘယ်လိုလဲဝါကြီးကြီးကြီးမကြီးကြီးနေဒီကြော်ဟိဖြစ်သွားပြီ။အားလုံးကျေးဇူးတင်လေးစားပါလေ။ဖစ်ကုန်တာ။ကားဘောဆင်းတာရိုးတန်းမစစ်တော့ကား။နောက်ကိုလှည့်ကြည့်။အားလုံးကျေးဇူးတင်တယ်။အဲ့လိုဖြစ်သွားအင်းရောက်လို့လည်းအမေကျတော့ဘာချက်ကျွန်တော်ဘာချက်ဘာရက်ဘာချက်မိတန်ဘယ်လိုဖြစ်တယ်အမေကျွန်တော်နောက်ပါနေမရအမေအတန်တော့အဲ့ဒီလိုဖြစ်သွားတာကြောက်ထဲမှာလည်းတစ်ပတ်လောက်ထိဘာမှမသိဘူးဘယ်သူမှလည်းစကားမပြောတော့တိုင်ကြီးမြည်ပြီးတော့အဲ့မှာအားလုံးကျေးဇူးတင်တယ်ဖြစ်နေတာအဲ့ကြောင့်အနုယုတ်ရှင်သမားဒီကစံပြဖြစ်ဖို့အတွက်နောက်မှလိုက်တယ်ကောင်းကျွန်တော်လွယ်ထဲမှာချင်းကျိုးပါအဲ့ဒီမှာသူတို့လမ်းကြီးကြီးခစ်ထားတာဆိုချင်းကြိုက်လက်ခစ်စိန်ကော်လီတို့စိန်ပီတယ်လို့အဲ့ဒီကစိန်မန်းတို့ခစ်အဲ့ဒီလိုခစ်ကိုရိုက်တဲ့ခစ်မှာကျွန်တော်တို့ကအဲ့ဒီလွယ်ထဲမှာဘာရောက်မသိချင်းကျိုးကိုထည့်တာအထဲမှာစီကြီးအတုယူလိုက်မရနိုင်အဲ့ဒီလိုအဲ့ဒီမကျွန်တော်တို့ထဲမှာအမတန်လူတို့ကအလို့သဲတာကလိုက်လိုက်လေးလေးမလဲအဲ့ဒီမေတ္တာမျိုးလူတို့ကသဲသဲလှုပ်ချစ်တယ်လူတို့တယောက်ချစ်တယ်ပုံမှန်ဗေမင်းသားမှာမရရှိခဲ့အဲ့ဒါမြန်မာပြည်မှာရှိပါရှိပါတစ်ကရှိပါဆိုတော့သူပစ္စည်းမဲ့လူတန်းစားဘက်ကနေမရက်တီပေးတဲ့အတွက်ကြောင့်မလို့ရှိပါပြီသူတို့ရဲ့ဟီးရိုးသူတို့ရဲ့သူရဲကောင်းသူတို့ရဲ့သူရဲကောင်းမှာရှိပါတိဆက်ဆက်တီမခံကျွန်တော်ဟိုတော့ဆိုရင်ဒီဆရာကြီးတို့သိပါတယ်။ရွာတွေမှာပိတ်ကားနဲ့ထောင်ပြတဲ့ခေတ်။ပိတ်ကားနဲ့ထောင်ပြတဲ့ခေတ်မှာကျွန်တော် slide ထိုးရင်လက်လေးရှက်သွားကကိုယ့်လက်ကလေးအယောင်ကဟိုမှာပိတ်ကားပေါ်ထည့်ရင်ကလေးသဘောတွေကျတဲ့ခေတ်တော့။သုံးမနှစ်ဇကားကိုပြတယ်။သုံးမနှစ်ဇကားမှာရှေးဘောက်ထောင်ထဲကထုတ်လာတဲ့ကြိုးပေးမဲ့ခံ။ထောင်ထဲကထုတ်လာတဲ့ကဒီမှာပရိသတ်ကငိုအောင်မလို့ကြီးမလို့ဖြစ်ပြီးတော့နောက်ဆုံးအဲ့ဒီကြိုးပေးကကြိုးပေးဖို့မရောက်ခင်လမ်းမှာရှောက်နေတဲ့ကပိတ်ကားမင်းနဲ့ရှို့ပလိုက်ရပြီးတော့ပိတ်ကားကိုမင်းနဲ့လည်းရှို့လဲရှို့ရောကျိုးပေးတဲ့အစ်စ်မရောက်တော့ဆွဲလာတဲ့အစ်စ်မှလည်းဇက်ကသိမ်းသွားအဲ့တော့တခါလေပိတ်ကားကိုမင်းနဲ့ဟာဝိုင်းသကြပါဝိုင်းသကြပါပြောနောက်နေ့ကျတော့ရွာလည်းလှည့်ချင်ညာကျွန်တော်မနေ့ကသုံးဝနှစ်ဇက်ကမှရှေဖကအတူပါဒီညမှရှေဖအစ်စ်ပြန်လာပါပဲဒီလိုပြန်ချင်ညာပြီးရကျွန်တော်ဒီ30တရားဝင်ပြည်လမ်းမှာ30တရားဝင်လူမျိုးကြီးတွေမှာရှိန်စီနေမှာရုပ်ရှင်မျိုးရှိရဲ့ရှိန်စီနေမှာရုပ်ရှင်ရောပါအဲ့ဒီမှာရှေဘကပြတော့မယ်ဆိုရင်ဘေးမှာအပေါ်မှာလူတယောက်စက္ကန်းထဲမှာလူတယောက်တတ်တတ်ငှားထားတယ်မိုက်တလုံးနဲ့ရှေဘစက္ကန်းထဲမှာဇလန်းအရာအထိုးကျိတ်ခံရတာများတယ်လို့ထင်ရင်အဲ့ဒီပိတ်ကန်းနောက်လူငါးလောက်ကတ်သွားတယောက်ကမေးချစ်ပါတယ်တယောက်ကဓာပါတယ်အနာကတ်သွားတယ်ကတ်သွားပြီးတော့မှအပေါ်ကလူကသတိထားတယ်ကြည့်တယ်ဖိတ်တယ်ခဏလေးပြန်ထိုင်ပြီးပါခဏလေးပြန်ထိုင်ပြီးပါကျွန်တော်မကြခင်ရှိဝပြန်ထိုးမှနော်ကိုရှိဝပြန်ထိုးမှခဏလေးထိုးကနေရတယ်ပြီးပြန်ထိုးပါတောင်းလေးပြန်ထိုးတော့မယ်စက္ကန့်ကိုနှမ်းကြည့်ထိုးရင်လည်းမြန်မြန်ထိုးကောဥမာငါတို့ကိုရှိပါကြီးလက်ခံနေရရောက်အပေါ်နဲ့ကိုလှမ်းရံဖြစ်တာတောင်းနေမှာရှိဝထိုးတော့ပါငါသားပြောလိုက်ထိုးကမင်းနာမပြောရင်ရှိဝတရားပြန်အောင်ခံရမယ်ဟဲ့သူအဲ့ဒါမျိုးရုပ်ရှင်ကိုမေ့လို့သွားတာသူဘလော့ချစ်ချစ်ပြစ်တာလူပြောက်ကိုလူရောက်ကဘလော့ချစ်သွားတယ်ရုပ်ရှင်ကိုမေ့သွားတယ်အဲ့ဒီချိန်မှာဇက်ကားလဲမှာမရှိဘူးအပြင်မှာအိတ်တယ်အဲ့ချိန်မှာဒါပေမဲ့သူတို့ကြည့်တဲ့ချိန်မှာရှင်မအိတ်တယ်မေ့တယ်မသိဘူးဒီတကယ်ခံရမီကိုသူစိတ်တက်တယ်အဲ့ကြောင့်ငယ်ဒီမှာကားရိုက်ရင်ဥရှိပါသူလူရန်အဖွဲ့ကိုမှားလာဘလော့မှာတယောက်ထဲမသွားနဲ့အပြင်နေသွားရင်ကို oxidate သွားတယောက်ထဲသွားရင်အမြဲတမ်းပြဿနာဖြစ်အမြဲတမ်းထိုးခံရတယ်အဲ့ဒီရွာသားတွေထွက်ထွက်ပြီးခွားလို့ထိုးချဟာဘာလို့လိုရလို့ခင်ဗျာကျလို့ရန်စားလည်းမရှိပဲဟဲ့အောင်မင်းဘယ်ကားမှာတော့ငါတို့ကိုရှိပါအောင်မင်းလေးချက်ပူထိုးရမှတ်မိလားသူလေးချက်ပူထိုးတော့လည်းမရရုပ်ချင်ဆိုသူတို့ကိုယ်တို့ထိုးရတာပေါ့ဗျာဘယ်လို့မှတ်ထားမှလဲပေါ့သမဏလူချမ်းအဲကြောင့်သမဏလူချမ်းအဖွဲ့ကိုရုပ်အလုတ်ရှိရှိမရှိဘူးရှိပါကသူ့လူချမ်းအဖွဲ့ကိုသမဏလူချမ်းအဖွဲ့ကိုလာစားပေးတာအဲ့ဒါကြောင့်လူတို့ကိုချစ်ချင်း
က်လက်လေးနဲ့ခက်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 ချစ်နေကြတော့မယ်အဲ့ဒါလူလူတွေတယောက်နဲ့တယောက်ချစ်ဖို့အမုန်းကြီးမြန်တယ်လွယ်တယ်ချစ်ဖို့ဆိုတာအမှန်ခဲပါလေအဲ့ဒါကြောင့်မို့ပြည်သူချစ်ရင်ကပီးတင်ပါလေပြည်သူချစ်ရင်ကပီးတယ်ပြည်သူသားဒီအခရာပြည်သူအရာရာကိုရှေ့ပြောင်းပြစ်နိုင်တဲ့မဟာတကောရှင်ဖြစ်တဲ့အတွက်ကြောင့်မို့လာမဲ့အဲ့ဒီမျိုးဆက်တွေအနာဂတ်ကာလမှာဒီကလေးတွေဒီမျိုးဆက်တွေအားလုံးနှလုံးသားလှပါတဲ့ကိုယ်ရောတိုင်းမီချစ်နိုင်တော့တဲ့ချစ်တတ်တဲ့လူငယ်မျိုးဆက်တွေမြောက်များစွာဝေးဖွားကြပါစေလို့ပြောရင်ညီကုန်းချုပ်ပါပြီအားလုံးကိုကျေးဇူးတင်ပါ